နိုင်ငံတကာရောက်တိုင်းနာညီကောင်မောင်များခင်ဗျာကျွန်တော်ကအခုဆိုရင်မိုးပြဲမြို့အမှတ်1001ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ရှေ့လမ်းစစ်မြေပြင်တနေရာကိုရောက်ရှိနေပါတယ်ဒီအမှတ်1001ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့လက်တလောစီးရလွတ်နေတဲ့လွတ်ချက်တွေအတွက်ကိုကမ်ပိန်းအဖြစ်ပြည်သူထံကနေပြီးတော့အခုညီတောင်းခံထားတဲ့အစီအစဉ်လေးကိုကိုယ်တိုင်ကွင်းဆင်းလာတော့လေ့လာတာဖြစ်ပါတယ်အဲ့တော့ရဲဘော်အနေနဲ့ရဲဘော်တို့တိုက်ရင်တပ်ဖွဲ့ရဲ့တိုက်ရင်ရဲ့လောလောဆယ်ကမ်ပိန်းအခြေအနေလေးနဲ့ပြည်သူကိုပန်ချထားတဲ့အစီအစဉ်လေးကိုပြည်သူကိုတင်ပြပေးပါတယ်哦ဟုတ်ကဲ့ကျွန်တော်တို့ကတော့ဒီပြည်သူ့တိုင်းပြည်ကပဲเนาะကျွန်တော်တို့ဒီ follow ရဲ့ကြည်ကပဲလို့ရလဲဆိုတော့ကျွန်တော်တို့ခုဒီ movie မြို့ပေါ့เนาะကျွန်တော်ဆက်ထိုင်ဖို့ဆက်ထိုင်ဖို့တော့ကျွန်တော်တို့ဒီဂျီဟာလိုအပ်နေတဲ့အတွက်ကြောင့်ဘို့ဒီကြည်ကပဲလို့ရဆင်းဖြစ်တာပြောကျွန်တော်တို့လည်းနေတဲ့ဒီကာလတင်းမဆိုရင်မြန်မာသားရဲ့ဒီ passport တဲ့အများလိုအပ်နေပြီပေါ့เนาะကျရှင်တော့တော်လေးနေတဲ့အတွက်ကြောင့်ပေါ့ဟုတ်哦ဟုတ်ကဲ့အဲ့တော့ဆိုရင် campaign မှာမြန်မာမြန်မာထားတဲ့ဒီငွေကြေးပမာဏပေါ့ခမန်းသိန်းဘယ်လောက်ကိုမြန်မာထားလဲဟုတ်ကဲ့ကျွန်တော်တို့ဒီမြို့သွင်းမြို့ထိုင်ကြီးကဘယ်ရတော့ကျွန်တော်မြန်မာထားတဲ့ပမာဏတော့3500ပေါ့။ဘယ်နေ့ကစခဲ့ပြီးပြီလဲ။ကျွန်တော်တို့မေလ20နေ့စထားကြ။ဘယ်နေ့ထီကိုဒီကမ်ပိန်းသိသိမ်းမယ်လို့ထင်ထားလဲ။ကျွန်တော်က20နေ့ထီပေါ့။ဒီလပေါ့နော်။ဟုတ်ကဲ့ကျွန်တော်မေလ20ရက်နေ့ကျွန်တော်10ရက်ဒီထီကိုဆိုရင်ရက်20ကျော်ရက်20ကျော်ပေါ့။ကျွန်တော်10ရက်ဆိုတော့မေလ20နေ့ဆိုတော့23မေလ10မေလ20နေ့20ရက်ဒီကျွန်တော်10ရက်2020ဒီလ Okay ။အဲ့တော့အခုလောလောဆယ်မျိုးပြမျိုးရဲ့အနေထားအရဒီတော်လိုင်းတက်ဖွဲ့တွေကဘလောက် percentage area လောက်ထိကိုထင်းချုပ်စုမထားတယ်လို့ပြည်သူကပြပြလို့ရမှာ။ဟုတ်ကဲ့ကျွန်တော်တို့ဒီမျိုးပြတော့ဒီမျိုးတွင်ပိုင်းတော့ကျွန်တော် 100% ပေါ့နော်ထင်းထားနိုင်ရတော့ပြီးတော့ဒီစစ်တပ်ဆိုတော့သူရဲ့တပ်ပင်းတော့မနေဘူးသူတပ်ပင်းမဆက်ရဲပေါ့နော်။ဟုတ်။မှာတော့အနည်းဆုံးရှိတာတော့၄နှစ်နဲ့တက်ပဲရှိမှာ။ဟုတ်တယ်။ဒီတက်ထဲမှာပဲအခုသူစစ်ပြည်ရောအဆင့်ထိအခြေချနေသလားဘယ်လိုပုံစံမျိုးခြေချတော့နောက်ဆုံးဓာပြတင်နေရလဲ။ကျွန်တော်ကိုချားလိုက်မှာဟုတ်ရတယ်ဒါမှပြည်သူဟာဖြစ်တာရတယ်ကျွန်တော်တို့ဒီတိကျမရှိသေးလို့ဟုတ်တိကျမရှိသေးโอเคဒါတော့ထားပါโอเคအဲ့တော့ကျွန်တော်တို့အနေနဲ့လက်ရှိမြေပြင်မှာကျွန်တော်ကိုယ်တိုင်ကွင်းဆင်းပြီးတော့ကျွန်တော်ဂရနီရောရှမ်းတောင်ဒေသတွေရောကျွန်တော်အနှံ့ကိုလျှောက်သွားနေခဲ့ပါတယ်လျှောက်သွားပြီးမြေပြင်ထိကွင်းဆင်းပြီးတော့တော်လိုင်းတပ်ဖွဲ့တွေဒီကိုလည်းလေ့လာတယ်၊ကူညီတယ်၊စစ်ဆောင်ပြည်သူတွေကူညီတယ်အခုတော့ကျွန်တော်ကိုယ်တိုင်မြေပြင်ရောက်ရှိပြီးလေ့လာတွေ့ရှိကြရတိုက်စိတ်ခိုက်စိတ်စစ်စည်းကမ်းပြေဝမှုနော်နောက်တစ်ခါဒီကိုယ့်ရဲ့ပြည်နယ်ကိုယ့်မြို့တော်ကိုယ့်မြို့ကိုထိမ့်မှုတိမ့်မှုအထီကိုအာကျုံမနဲ့ရှိနေတဲ့ရဲဘော်သူရဲကောင်း PDF တပ်ဖွဲ့ဝင်တွေရဲ့စီးရေးအရေးချင်းကိုကျွန်တော်ကိုယ်တိုင်လေ့လာပြည့်ရှိရပါတယ်။ဒါပေမဲ့စင်မကောင်းဖြစ်စရာကောင်းတာကတော့တို့တွေဒီမှာအခုပြည်စုံလုံလောက်တဲ့ uniform မရှိပါဘူး။တချို့ဆိုဖနက်မရှိဘူး။တော်စီဖနက်တပ်ဖွဲ့ဖနက် combat boot တွေဒီ jungle boot တွေမရှိပါဘူး။နောက်ကြီးကများသောအားဖြင့်ကတော့ခဲပြားမရှိတဲ့ကြီးကတွေပဲဝတ်ဆင်ထားနိုင်တာရှိပါတယ်။တကယ်တော့ကြီးမကောင်းဘူးပေါ့။ဒါပေမဲ့မရှိရှိတဲ့ဂျားကနေပြီးတော့စီရီးရအပြည့်ဆုံးစီ uniform ကြီးကအပြည့်ဆုံးရှိတဲ့ဖက်စစ်ကြမ်းဖက်တပ်ကိုအပီးတိုင်တိုက်ခိုက်နေနေမှုသူတို့မှာရဲရင်နဲ့တတိပြေဝရှိနေတာကိုတွေ့ရပါတယ်တကယ်တော့သူတို့အရွယ်လေးတွေဆိုတာပညာသင်နေရမယ်မိဘနဲ့အတူနေရမယ်နိုင်ငံအနာဂတ်ကိုတည်ဆောက်ပြုပြင်ဖို့အတွက်ကိုဆွမ်းဆန်းတမန်ပညာရေးဉာဏ်ရေးကျိုးမအားထုတ်နေရမယ်အရွယ်မှာသူတို့ရွယ်နေမမြတဲ့စစ်တပ်နဲ့တွေကိုကင်ပြီးတော့အသက်ဆုံးပြီးတော့သူတို့ရဲ့အနာဂတ်အတွက်ပြည်တော်စုကြီးတိုင်းသားအလုံးရဲ့အနာဂတ်အတွက်ဆိုးဝါးကြမ်းတမ်းရက်ဆက်တဲ့ဖက်စစ်စနစ်ကိုအပြည့်တိုင်ဖျက်ရှားဖို့အတွက်ကြိုးပမ်းနေကြတာဖြစ်ပါတယ်ဒါကြောင့်မို့အခုလက်ရှိသူတို့ပြောတဲ့မြို့သိမ်းမြို့ထင်းကြီးကံပိန်းဆိုတာတကယ်တော့ငိုးပြဲမြို့ဒီကရင်နီပြည်နယ်အတွက်လွိုက်ကော်မြို့လုံးဝအပြီးတိုင်ထင်းကျွမ်းနိုင်မှုအတွက်အခရာကျတဲ့ပနာမမြို့ဖြစ်ပါတယ်ဆိုတော့ကျွန်တော်စစ်မြေပြင်အခြေအနေမြေပုံနေထားလေ့လာတိကျပြတွေ့ရပါတယ်။ရှမ်းတော်ကနေဆင်းသက်လာတဲ့အခါမှာမိုးပြဲမြို့ကတောက်ခံပိတ်ဆို့ထားနိုင်မှသာလျှင်ဒီမော်ဆိုလွိုက်ကော်ကျန်တဲ့တခွင်လုံးအကုန်လုံးကိုစနစ်တကျဆက်လက်သိမ်းပိုက်သွားနိုင်မှာဖြစ်တယ်။ဒါကြောင့်မိုးပြဲမြို့ရဲ့မြို့သိမ်းမြို့ထင်းကံပိန်းဒီလောလောဆယ်ဖြစ်ပေါ်နေတဲ့ကရင်နီအပါဝင်မြန်မာပြည်တော်စုတရားလုံးကရှိတဲ့ဖက်စစ်အကြမ်းဖက်တိုက်တပ်တွေကိုတိုက်ခိုက်ချိန်မုံရေးစစ်ပွဲတွေထဲမှာအရေးအထူးအရေးကြီးတဲ့ကဏ္ဍမှာပါတာဖြစ်တယ်မို့လို့ဒီမိုးပြဲကြီးကံပင်းကလိုအပ်နေတဲ့7500ကိုအများဆုံးပါဝင်ကူညီပေးနိုင်ဖို့ကျွန်တော်အနေနဲ့ကြားနေပြီးတော့မြေတားရက်ခံပါတယ်ကျွန်တော်ကိုယ်တိုင်လည်းပဲတပ်ဆန်းတွေပံ့ပိုးပေးသားမှာဖြစ်ပါတယ်ဒါတော့ကြီးတစ်ခုတည်းနေသူတို့ကတောင်းခံတာဖြစ်ပေမဲ့ကျွန်တော်အခုကိုယ်တိုင်ကွင်းဆင်းလေ့လာတွေ့ကြည့်ကြည့်ရသူတို့လိုအပ်နေတဲ့ကြီးကားတွေထားမဲ့ကျွန်တော်19လုံးတော့တက်ဆင်ပေးပြီးသူတို့တိုက်ရင်ကိုဒါပေမဲ့ထပ်မံလိုအပ်နေသေးတာတွေဒါတွေအတွက်ကိုလည်းကျွန်တော်တို့ဝိုင်းဝန်းကြိုးစားပေးဖို့မြေတားရက်ခံကြပါကြကိုကြီးတို့နေဗာမရထပ်ပြီးတော့ပြည်သူကိုမြေတားရက်ခံဖို့ရှိပါအောင်။ဒီကျွန်တော်ဒီမြို့သွင်းမြို့ထိတ်ကြည့်ကံပေးပါတော့ကျွန်တော်ဒီမြို့ဆက်ပြီးတိုင်းနိုင်ဖို့တွေ့ပါတော့ဒီလိုအပ်နေတဲ့ကြည်လေးကိုတော့ဖြစ်ပြီးဖို့တော့ကျွန်တော်မြေတားရက်ခံရှိနေပါဘူး။ဟုတ်ပါတယ်။အဲ့တော့တကယ်တော့စစ်မြေပြင်ဒီနေရာမှာဒီတနတ်တွေဆိုတာကြည်မရှိရင်ဒုက္ခလောက်တော့အသုံးမဝင်ပါဘူး။သူတို့ကလုံလောက်တဲ့တနတ်ခက်ခက်ခဲခဲနဲ့ဖြည့်ဆွက်ထားတဲ့တနတ်တွေအစင်းသရှိတယ်။တိုက်ဖို့လည်းအစင်းသရှိတယ်။စုဖို့မှုလည်းအစင်းသရှိတယ်။ပြည်သူထောက်ခံမှုလည်းအပြည့်ဝရှိတယ်။ဒီကအပြည့်ဝထောက်ခံပေးတယ်အဲ့မဲ့ကြည်စံဆိုတာကဝယ်မရတာဖြစ်တယ်။ကြည်စံထုတ်လို့တဲ့စိတ်ကိုကျွန်တော်ကမရှိသေးဘူး။အဲ့တော့ကြည်စံရှိမှအတုံးဝင်မဲ့တနတ်အတွက်ကိုပြည်သူအတွက်ပြည်သူသူရဲကောင်းတွေအတွက်ဖြည့်ဆွမ်းပေးဖို့မဖြစ်မနေမရှိတဲ့ကြားက
ပြည်မန်း၃နှစ်ကျော်ကာလပြီးတာရှိလာလို့ပြည်မန်းခက်ခဲနေတဲ့ကြားနိုင်ငံတကာပြည်သူတွေကျွန်တော်လေးလေးစားစားပန်ကြပါတယ်ကျွန်တော်ဆီကလည်းချိန်ဆနိုင်တယ်သူတို့ page တွေကနေဒီ design ချိန်ဆနိုင်တယ်သူတို့ပြည်သူတို့ page တွေမှာတင်ပြထားတဲ့စာကြောင်းတွေအရစင်အမြန်ဆုံးကူညီပေးဖို့ကျွန်တော်မြတ်တာရက်ခံချင်ပါတယ်ကြားအားလုံးကိုလေးစားကျေးဇူးတင်ပါတယ်ဟုတ်လားချက်မင်းတောင်ပိုင်းလက်တော်ဒီအပိုင်းတပ်ပွဲတွေပြင်ထန်ဖြစ်ပွားနေတဲ့စီဆိုင်နောင်ဝဒီပတ်ဝန်းကျင်တစ်ခွင်ကပိုကြီးရွာတရားမှာရောက်နေတာဖြစ်တယ်အဲဒီပတ်ပတ်လေးမှာအစစ်ချမ်းဖက်တပ်တွေရဲ့တပ်စခန်းတွေရှိတယ်အဒီမနက်အတန်ကြီးနေလာတာဖြစ်တယ်ပြီးကြတဲ့ရပိုင်းတရားတောက်လျှောက်ဒီပတ်တကြောလုံးကအပွဲတွေပြင်းထန်ထန်ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒေါ်လိုင်းတပ်ဖွဲ့တွေရဲ့ရဲရင်တော်စစ်တူရဲကောင်းတွေကမစစ်ချမ်းဖက်တပ်တွေထိန်းချုပ်ထားနိုင်တယ်လို့သူတို့ကြွေးကြော်နေတဲ့နေမြေထဲမှာပဲနေရာမှာပဲဒါပုံပေါ်တင်နေကျွန်တော်ဒီမှာစီးရီးလေးကျင်ခဲ့ကြတယ်ဘာပဲပြက်ခတ်စင်တွေကိုပတ်တိုက်ရင်းနဲ့ကျင့်ပြင်းရင်းနဲ့ကျင့်မြေပြင်မှာပဲတိုက်ပွဲဝင်တဲ့ခါတွေပြက်ခတ်မှုလေးကျင်ခဲ့ကြတယ်သူတင်းနှန်းစင်ပွဲကိုဒီနေရာမှာကျွန်တော်တို့ရဲရဲရင်ရင်ကျွန်တော်ဆောင်ရွက်နေတာဖြစ်တယ်။အခုဆိုရင်တင်းနန်းသားအင်အားယာကနန်းဒီပါပေါ့တင်းနန်းဆင်းပြီးပြီပပလည်းလုံမျိုးကြီးကင်းတို့ကင်းရှင်တွေထွက်နေရယူထားတဲ့တိုက်ပွဲဝင်အသစ်ဖြစ်နေတယ်။အခုကြပြားဆရာတားသခင်လည်းလာပြီးတော့အဘိစကားပြောနေတယ်။ကျွန်တော်ကအုတ်ထုတ်အလုံး20ပြည့်ရလူတန်းပြီးခဲ့ပြီးအဆင်ပြီးခဲ့ပြီးတော့အမှားစကားပြောပြီးဖြစ်တယ်။ဆိုတော့ပြောချင်တာကတော်လိုင်းကြီးတက်မှာပါဝင်ပြီးတော့ရဲရင်ရဲ့ဂျူပန်တပ်ဖွဲ့ဝင်နေတဲ့စစ်တီစစ်မေကျွန်တော်တို့မျိုးဆက်တဲ့ညီနောင်ညီမငယ်တွေဟာတကယ်ကိုခက်ခဲကြမ်းတမ်းတဲ့ဘဝတွေကိုရင်ဆိုင်ပြီးတော့အဆောက်အအုံအရာကိုဆွန့်လွတ်ပြီးတော့သူတိုက်ပွဲဝင်ဖို့မဖြစ်မနေဖက်စစ်အကြမ်းဖက်အမြင့်ပြတ်မှအကြမ်းဖက်ဖက်စစ်တက်အမြင့်ပြတ်မှသူတို့ရဲ့အနာဂတ်တရားမယ်ပြည်ထောင်စုအနာဂတ်ငြိမ်းချမ်းမယ်ဆိုတာကိုယုံကြည်ပြီးတော့ဆွန့်လွတ်တပ်ဖွဲ့ဝင်ဖို့သူတို့ကြိုးစားနေကြပါတယ်အခုမှသူတို့တွေမှာ uniform တို့ကြီးကားအုပ်ထုပ်တို့တဖြည်းဖြည်းပြည်သူ့ရဲ့ပံ့ပိုးမှုနဲ့ရလာတာအစောကာလဆိုရင်ဖက်လက်မရှိဘူးအင်ဂျင်တော်မှအရအင်ဂျင်တော်လုံလောက်မရှိဘူးစကြေတွေနဲ့တစ်ပိုင်းဒီရှက်တွေနဲ့တစ်ပိုင်းတိုက်နေကြတာအခုဘာဖြစ်လဲဆိုတော့ဒီ professional regional defense ပေါ့ဒေသကာကွယ်ရေးပြည်내ကာကွယ်ရေးတပ်တော်တွေဖြစ်လေသူတို့ထဲကတစုတစ်ဖွဲ့ကရောက်သွားမှဖြစ်တယ်အဲသူတို့ထဲကတစုတစ်ဖွဲ့ကပဲပြည်ထောင်စုကာကွယ်ရေး federal democracy နော် federal uniondefense army ပေါ့မကြခင်မှာဖွဲ့တည်လာဖို့နေသားတွေရှိပါတယ်အဲကျွန်တော်ဘာဆက်လို့မလဲလို့ပြည်သူကမေးမယ်ဆိုရင်ကျွန်တော်အနေနဲ့ကတော့လောစဲအသက်ရွယ်ရတော့လကောင်းခြေနေရတော့လကောင်းမြေပြင်မှာရဲဖို့နဲ့တန်းတူပြေးလွှားတိုက်ပွဲဝင်နိုင်စွာမရှိပေမဲ့လိုအပ်တဲ့စီမံခန့်ခွဲမှုဦးဆောင်မှုတာဝန်ခံမှုတာဝန်ယူမှုကိုတော့စစ်ဖက်ပိုင်းဆိုင်ရာမှာတာဝန်ထမ်းဆောင်ဖို့ပြင်ဆင်ထားပါတယ်စောစောပြောခဲ့တဲ့ Federal UnionDefense Army FUDA ဆိုတဲ့အမည်နာမနဲ့ဥပဒေနဲ့အညီရသညီရေးဆိုတာတော်လကောင်း ERO တော်လိုင်းတပ်ဖွဲ့ကြီးတွေတော်လကောင်းစနစ်ကြတာနဲ့စုဖွဲ့ဆွေးနွေးတိုင်ပင်အနာဂတ်လမ်းကြမြေပုံနေနဲ့အညီဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီစနစ်တကျနိုင်ငံလုံးဆိုင်ရာတတ်တော်ကြီးတစ်ခုဖြစ်ဖွဲ့စည်းမယ်ဆိုရင်တော့ကြရရရတာဝန်ပါဝင်ကြည့်ပြင်ဖို့ကျွန်တော်အသင့်ပြင်ထားပါတယ်အဲ့တော့ရောက်လျာမှာလေစစ်တီတွေကိုဒီနေ့တက်ရမယ်မကြခင်တိုင်းမှာနိုင်သွားပြီတဲ့အချိန်မှာနိုင်ပြီးဟိတ်ဆိုလက်နက်တွေတင်းချပြီးတက်သွားလို့မရဘူးပြည်အောင်စုကြီးတရားလုံးကို power gap အာဏာလီဟန်တဲ့မျိုးဖြစ်မသွားအောင်အုပ်ချုပ်ရေးကာကွယ်ရေးခြေကန်းစီးပွားရေးရင်းနှီးမြှုပ်နှံမှုပြည်သူပြည်သားဘဝတွေဘေးကင်းဘေးပတ်ဝေးကွာတဲ့အုပ်ချုပ်စီမံခန့်ခွဲမှုဓာတ်တွေကိုဆက်လက်ဟန်းချက်မပြတ်ထိန်းသိမ်းနိုင်စွမ်းရှိဖို့ရဲဘော်တို့ကကြာရနာတာဝန်ကိုကျေပြန်ရမှာဖြစ်တယ်မဖြစ်မနေလိုအပ်တာကတော့ဒီပြည်အောင်စုကြီးကိုအခြားသောအိန္ဒိယနိုင်ငံတွေအင်အားကြီးအိန္ဒိယနဲ့တရုတ်နှစ်ခုကြားထဲမှာနေရတဲ့ဒီနိုင်ငံဒီပြည်တော်စည်းကြီးကိုပြည်တော်စုတရားလုံးအေဂျင့်တာယောင်ကာကွယ်နိုင်စွမ်းရှိတဲ့ပြည်တော်စုကာကွယ်ရေးတပ်တော်ကြီးမဖြစ်မနေတို့တွေဖွဲ့စည်းရမှာဖြစ်တယ်။ဒါမဖြစ်မနေဖွဲ့စည်းရမယ့်ပြည်တော်စုကာကွယ်ရေးတပ်တော်သို့သော Federal Union Defense Army မှလည်းပဲရဲဘော်တို့စစ်တီစစ်မေတို့ပါဝင်ဆက်လက်ထမ်းဆောင်ကြရမှာဖြစ်တယ်။ဒါမှဖက်စစ်ဂျမ်းဖက်စစ်တပ်ကြီးကိုဖေရှားပြီးတော့ချိနေမိသား Ministry Defense Ministry ဒီ operating system ကြီးကိုရဲဘော်တို့ဆက်လက်လဲပတ်နိုင်မှာ
ကမ္ဘာအလယ်မှာနိုင်ငံတစ်ခုဖြစ်ချုပ်ချာအာဏာမပြတ်ဆက်လက်တည်တတ်နိုင်မှာဖြစ်တယ်။ဒါကိုတို့ရှင်းပြပြီးကျွန်တော်အားလုံးအစဉ်သစ်ပြင်ဆင်ထားကြပါမယ်။ဟောဒီကနေ့တင်ပြချင်တာကကျွန်တော်တို့ဒီဒီဖက်စစ်အကြမ်းဖက်တပ်ကတနင်္ဂနွေအနှံ့ထိန်းချုပ်ထားပါတယ်လို့ကြွေးကြော်ထားတဲ့မင်းအွန်လိုင်းစစ်တပ်ရဲ့ဘေးနားမှာတည်းစစ်တင်နန်းလစ်ကျင်ခဲ့တယ်။စစ်တင်နန်းဆင်းမွေးပြုတ်လုခဲ့တယ်။ကျွန်တော်ကိုယ်တိုင်ပြင်ပြမှာရောက်ခဲ့တယ်။ဒါကိုကြည်ကြည်အဖြစ်ဖက်စစ်အကြမ်းဖက်တပ်ဟာသူ့စခန်းထဲကနေအပြင်ကိုလုံးဝမထွက်နိုင်ဘူးမထွက်ရဲတော့ဘူးဆိုတော့တက်တယ်လည်းဖြစ်တယ်လို့ပြည်သူတိုင်းသားဒေသခံအားလုံးဟာတော်လိုင်းကြီးကျွန်တော်တို့ဘက်မှာရှိပြီးဖက်စစ်အကြမ်းဖက်လက်ပါစီတွေကိုနှိမ်နှင်းချိန်မှုမှုပါဝင်ကူညီပေးနေတယ်ဆိုတော့တက်တယ်လည်းဖြစ်တယ်ပြည်သူထောက်ခံမှုရတယ်ပြည်သူတွေရဲ့ကြားမှာစီးလေးချက်ပြည်သူတွေရဲ့ရှေ့မှောက်မှာပဲစစ်တပ်နဲ့ဆင်းဖက်စစ်အကြမ်းဖက်တက်တယ်ကကျွန်တော်တို့လက်တကန်းနှမိုင်กว่า3မိုင်กว่าမှာတို့ရှိတယ်တို့မသိဘူးအဲ့တော့နိုင်ငံတကာကိုဒီပုံရိပ်ကိုပြသချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုပါဝင်ပူးပေါင်းကူညီပေးခဲ့တဲ့မိတ်ဆွေအားလုံးဒီကနေ့အုတ်ထုတ်20လှူဒန်းရမှာတိန်ကြသိန်းရာချီပြီးတော့လှူဒန်းရမှာပါဝင်ခဲ့ကြတဲ့တူဦးချင်းတယောက်ချင်းတစ်ဖွဲ့ချင်းဆိုပုံကအားလုံးကိုကျေးဇူးတင်ကြောင်းကျွန်တော်ဒီနေ့ကပြောချင်ပါတယ်။ကျွန်တော်ရှင်းစကားပြောလိုက်မယ်နော်။အဲ့တော့ကျွန်တော်ကြာချက်တာနေထားတယ်ပဲနေတာနော်။ဒီကနေ့ကျွန်တော်တောင်လင်မြေကမ်းတနေရာမှာရှိတဲ့ Crane Army တိုင်ရင်အမှတ်2ကတစ်ခွဲတစ်ခွဲရှိတဲ့ post ခုနေရာရောက်ရှိနေပါတယ်။စစ်မြေပြင်မှာတိုက်ပွဲဝင်လက်နေ့စဉ်မပြတ်ပေါ့နေရာအနှံ့မှာဖြစ်ပေါ်နေတဲ့ဖက်စစ်အာဏာရှင်စနစ်ချေမှုန်းရေးတိုက်ပွဲမှာကျွန်တော်တို့ရဲ့မျိုးသက်ပြည့်တော်လိုင်းရေးစစ်တူရဲကောင်းများဟာဗက်ဒစိတ်အသီးသီးနဲ့ပေါ့ဒါဆို K Army ပေါ့ဘယ်လိုပဲဖြစ်ဖြစ်ဗက်ဒစိတ်ဘယ်လိုပဲကွဲပြားဖြစ်စီသူတို့ရဲ့အားလုံးရဲ့ရင်းနှီးနှလုံးသားထဲမှာတော့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်အပြီးတိုင်ချေမှုန်းတုတ်သွင်းမှုတော်လိုင်းရေးစစ်ပွဲကြီးကိုဆင်နွှဲနေတဲ့စစ်တူရဲကောင်းများဖြစ်ရဲရင်စွာတိုက်ပွဲဝင်နေကြပါတယ်အဲဝင်ဝင်တဲ့အခါမှာငကူကတော့ဆဆချင်းဆန္ဒတွေပြကြတယ်တပိတ်တွေမှောက်ကြတယ်ရရလက်နဲ့တူမီဒီစနက်ဒါကိုစကင်ဆွဲပြီးတော့တိုက်ပွဲဝင်လာခဲ့တဲ့ကျွန်တော်တို့ရဲ့တွေ့ရကောင်းတွေဟာအခု3နှစ်ကျော်ကာလမှာတော့အထိုက်အသင့် smart ကြတဲ့ခင်မီလက်နက်တွေမောင်းမြန်နေတဲ့ uniform တွေစစ်ပညာပြည့်ဝတဲ့တိုက်ပွဲအတွေ့အကြုံရှိတဲ့အနေအထားကိုရောက်ရှိခဲ့ဖြစ်ဒါပေမဲ့ကုန်ကျစရိတ်များပြားလာတဲ့ဒီကာဘာပေါ့အသက်ငယ်ကြီးကာအင်ဂျီကြီးကာအုတ်ထုတ်ဒါတွေကတော့လုံးဝမတက်စင်နိုင်သေးပါဘူးဒီမှာရှိတဲ့ရဲဘော်တချို့ဆိုရင်ဒီလိုအုတ်ထုတ်မျိုးလုံးဝမိုးခဲ့ဘူးပါဘူးတဲ့ရိုးသားသားတို့ဝင်ခံပါတယ်ဒါပါကြောက်လဲဆိုတော့ကုန်ကျစရိတ်ကြီးမြင့်လို့ပါရိုးထုတ်တလုံးဆိုရင်အနည်းဆုံးဒီမှာကြက်9သိန်းနဲ့အထက်မှာရှိပါတယ်တုံတန်းဝယ်နိုင်ဖို့မလွယ်ဘူးတို့တဲ့အရေးကြီးလိုအပ်နေတဲ့ခဲရန်ကြီးနောက်တစ်ခါဒီလက်နက်ကြီးတွေလိုအပ်တဲ့ဘုံသီးဒါတွေကိုပဲဦးစားပေးတက်စင်ပြီးတိုက်ပွဲဝင်နေကြတာဖြစ်တော့တို့အသက်ကိုမငဲ့ကွက်နိုင်မင်းနဲ့ရဲရင်တိုက်ပွဲဝင်လို့ကျွေလင့်သွားတဲ့ကြယ်တွေလည်းများလာပါတယ်ကျွေလင့်သွားတဲ့ကြယ်ပွင်လေးတွေအသက်ရွယ်ကြီးလာရင်18 19 20အစိတ်တကယ်ကိုပဲလူပြိုလန်းဆန်းဖြက်လက်တဲ့တိုင်းပြည်အနာဂတ်တဲ့အင်မတန်အားထားမဲ့အရွယ်လေးတွေဟာဟောဒီလိုကြီးကာအင်ဂျီမတက်ဆင်ပေးနိုင်သေးတဲ့အတွက်ကြောင့်သူတို့ရဲ့အသက်ကိုဆွတ်လွတ်သွားတာအဲ့တော့ကျွန်တော်တို့ကပိုးတန်တဲ့နိုင်ငံသားကောင်းတွေရဲ့အသက်ကိုကာကွယ်ပေးနိုင်ဖို့ပြည်သူမြစ်တာနဲ့ဒါအောင်ဆိုရှင်ကျွန်တော်ခုလက်တက်ပြတာဆိုရင်အုတ်ထုတ်၄၀နဲ့ရှင်လုံးမြောက်ဖြစ်ပါတယ် Crane Army ရော PDF တွေရောစသည်ဖြင့်ပေါ့ Crane ပြည်ထဲမှာရှိတဲ့တော်လိုင်းတပ်ဖွဲ့အားလုံးကိုကျွန်တော်အလင်းသိမ့်သူတို့လိုက်လံတက်ဆင်အားပေးစကားပြောရင်းနဲ့ဆောင်ရပေးခဲ့တာ48လုံးမြောက်ဖြစ်ပါဒီနေ့ဒီနေ့မှာတော့ဒီကတပ်ဖွဲ့ဝင်စစ်တီတွေအတွက်အုတ်ထုတ်8လုံးကိုပြည်သူအကူဖြစ်နိုင်ငံတကာရောက်ကျွန်တော်မိတ်ဆွေများပံ့ပိုးထားတဲ့အလူဖြစ်ဝယ်ယူပြီးတော့လာရောက်တက်ဆင်ပေးတာဖြစ်ပါတယ်ရဲဘော်တို့ကအုတ်ထုတ်ကိုဝယ်ဆင်ပြီးရင်အမှန်နဲ့တရားအတွက်တိုက်ပွဲဝင်နေတဲ့ပြည်သူပြည်ရဲကောင်များဖြစ်ပုံမှုယုံကြည်စိတ်ဖြစ်ပေါ်ပါလိမ့်မယ်ပြီးတော့ပြည်သူမြစ်တာနဲ့တကယ်ကိုပဲမြင့်မြတ်တဲ့ကုသိုလ်ဖြစ်တက်ဆင်ပေးတာမို့လို့ဒါရေးပြာဝေးကွာစေတဲ့ပြည်သူမြစ်တာအဆောင်တစ်ခုဖြစ်လဲဖြစ်ပါလိမ့်တကယ်လည်းပဲကြီးကာပေးစီတာမို့လို့ရဲဘော်တို့ရဲ့ယုံကြည်စိတ်ကိုတိုက်ပွဲဝင်တဲ့အခါမှာပုံမှုဖြစ်ပေါ်ပါစေနဲ့အဲ့တော့ဒီကြီးကာအုတ်ထုတ်ကိုညနိုးစွာနဲ့ဂုံယူစွာပြည်သူမြစ်တာအဖြစ်ဝစ်ဆင်ပြီးတော့ရဲရင်ပြောင်မြောက်စွာတိုက်ပွဲဝင်ပြီးကြပါမကြာမတင်မှာတော်လင်ကြီးပြီးမြောက်သွားတဲ့အချိန်မှာလဲရဲဘော်တို့ကိုကြီးတို့တို့ဟာနိုင်ငံကြီးကိုပြောင်စုကြီးကိုဆက်လက်ဦးဆောင်ပြီးတော့အသွင်ကူးပြောင်းရေးကာလတွေတည်ဆောက်ရေးကာလတွေမှာဆက်လက်အလုပ်လုပ်ကြရအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့အသက်ရှင်အောင်ကြိုးစားမွေးမြူပါအသက်ရှင်အောင်လုပ်မယ်ဆိုပြီးတော့လဲပြောဘောကြောင်နဲ့လုတ်เสียမှာမလို့ဘူးရဲရင်ပြောင်းမဲ့ဆိုတာလုတ်မယ်လို့ယုံကြည်ပြီးသားဖြစ်တယ်အဲ့တော့ခလိုင်းနဲ့ရှင်ရင်တော့ကြီးကအုတ်ထုတ်မရှိပဲတိုက်ပွဲဝင်ရတာထက်ကြီးကအုတ်ထုတ်စနစ်ပြဆောင်းပြီးတိုက်ပွဲဝင်ရတာပို့ပြီးတော့လုံခြုံဘေးကင်းမှုယုံကြည်စိတ်ဖြစ်နိုင်မယ်လို့တို့ပြောလဲမှာရဲဘောဒူးချင်းကြည်သူမြတ်တာအုတ်ထုတ်ကိုလက်ခံပြပါ
ကျွန်တော်တို့အားလုံးကိုဒီသူရဲ့ဂုဏ်ပြုမှုနဲ့ဒီသူရဲ့မေတ္တာဒီသူကာကွယ်တဲ့ရေကောင်းတွေအတွက်အသင့်ပြည့်ခဲ့ဖြစ်ပါတယ်။ရဲဘော်တို့အသက်ခံတာကိုကာကွယ်ပေးမယ့်အဆောင်တစ်ခုဖြစ်တယ်။သတ်မှတ်ပြီးတော့ညှိနှိုးစွာအောက်မှာတိုက်ပွဲဝင်ရဲရင်စွာနဲ့အောင်လံထူတဲ့တနည်းရှိရဲဘော်တို့အားလုံးအသက်ရှင်ရဲ့ပုံရှင်နဲ့အောင်လံတူတူတွေ့နေတယ်ရဲဘော်တို့အားလုံးဒီစားပါတယ်ကျေးဇူးတင်ကြပါစေ။ဒါတပြုတ်ပလန်ဆန်စုပေါင်းအင်အားစုကအမတရားမြင်လို့တမျိုးဖွဲ့ကဒီတစ်ခေါက်ဖိုတိုခုနှစ်လုံးပေါင်းနေတာပြပေးတယ်။ဒါတော့ဒီတလိုင်းဒီသားစုခုစင်လိုင်းတော့ခင်ခင်ဝင်းရွှေစီရဦးစန်းနဲ့ဦးထုတ်ဆယ်လုံးဖြစ်ပါတယ်အဲ့တော့ဂျပန်နိုင်ငံရန်တရားနေစဉ်စုဖွဲ့ကမမေမျိုးလင်းဥဆောင်ပြီးတော့ဂျပန်နိုင်ငံကလူရှင်များစုပေါင်းလူထမ်းနဲ့ပနက်အရန်ပေါင်း80နှစ်ကအရန်20ဖြစ်ပါတယ်။အရန်90ကတော့နောက်ထပ်တရင်တရင်ရှည်တန်းအဆောင်ဖြားတိကျွန်တော်တို့တပ်ပို့မှာမို့လို့ပြီးကြားစီစဉ်ထားတာဖြစ်ပါတယ်။အခုကျွန်တော်တို့ရှည်တန်းစစ်မြေပြင်တနေရာတရင်တရင်တစ်ခုရှိရအောင်ကျွန်တော်ရောက်ရှိနေပါတယ်။လာတော့ဖွဲ့တိအောင်ဖတ်တယ်ပြန်ပြိုးသားလန်တော်လေးပြုတ်ဟိအာဟာတယ်ပြည်သူကောက်ွယ်တတ်မလို့လန်အောင်ဟိပြုတ်ဒီမူဒီတိုင်းခွဲတွင်ကြာဆုံးခဲ့သောပြည်ကောင်းများအားလေးပြုတ်အားထလာသောဖွဲ့ဒီနတ်တဲ့အားထတစ္စာဒိဋ္ဌံသို့အမတ်ဖောင်းတိုင်ရင်အမတ်ဖောင်းရှိတိုင်ရင်ယူနီဖောင်းယူနီဖောင်းနဲ့ဒီကအထုပ်တက်တင်ပွဲခန်းသားမေကွန်းတောင်အေးလာသောဖွဲ့အော်ချတာတာဟုတ်ပြီဒီကနေ့မြို့တော်လိုင်းရေးမှာရိုးရွှေချွန်ချွန်စွန်းစွန်းတမန်နဲ့ပါဝင်တိုက်ပွဲဝင်နေတဲ့မြို့တော်လိုင်းရေးပြေကောင်းများနဲ့တွဲဆုံခွင့်ရတာရောပြေကောင်းတွေပြည်သူစစ်တရားကောင်းတွေလိုအပ်နေတဲ့အသက်ကာကွယ်ရေးအစဉ်တစိမ့်အစဉ်တစားတွေဖြစ်တဲ့ကြီးကအုပ်ထုပ်တွေတပ်ဆင်လူတန်းခွင့်ရတာအတွက်ကြောင့်ဂုံယူဝင်းမြောက်ကြောင်ဦးစွာပထမပြောကြားလိုတယ်လက်ရှိနေဦးတော်လိုင်းရဲ့အခြေအနေနဲ့အောင်ပွဲနီးကပ်မှုအနေထားကတော့တီးကြားဝါကြွားပြောစရာမလိုတော့ပါဘူးရဘတို့ငါတို့ရဲ့ခေါင်းဆောင်ကြီးကိုတိုင်ဝင်ကြီးချုပ်တို့ကာကွယ်ဝင်ကြီးတို့ကိုတိုင်ဒီရက်ပိုင်းတဲ့နိုင်ငံတိကဘာတိထုတ်ပြန်ကြေညာတဲ့အောင်ပွဲအခြေအနေတွေကိုရဘတို့လည်းသိရှိပြီးဖြစ်လိမ့်မယ်ဒီ၃နှစ်ကျော်ကာလတော်တည်းမှာကဘာကတော့မှမယုံကြည်နိုင်လောက်အောင်ပဲတို့ရဲ့တိုင်းသားတော်လှန်ရေးမဟာမိတ်တပ်ပေါင်းစုကြီးတွေနဲ့အင်ကုန်အားကုန်ဖက်စစ်
ရန်နီယာကြီးကိုခြေဖြက်တိုက်ခိုက်လာခဲ့တာအခုဆိုရင်တိုင်းစစ်ဌာနချုပ်ကြီးတွေတော့တိမ့်ပိုက်နိုင်ခဲ့ပြီဖြစ်တယ်တိုင်းမှုအဆင့်ဗိုလ်ချုပ်တွေကိုအရှင်လက်လက်ဖမ်းဆီးရနိုင်တဲ့အဆင့်ထိဖြစ်လာပြီဖြစ်တယ်ဒါနောက်ဆုံးဒီကနေ့ဆိုရင်ပြည်ထောင်နိုင်ငံကရခိုင်အာဏာသိမ်းစဉ်တစ်ချောင်းလုံးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုပြီးသူတုံးတုံးခဲ့ရကနေဒီကနေ့ပြည်ထောင်တန်ရုံးကကြောင်းလဲပြီးစစ်အစိုးရလို့စတင်တုံးလုံးလိုက်တဲ့အထိလက်ရှိအာဏာသိမ်းတဲ့မင်းအွန်လိုင်းရဲ့အုပ်စုပေါ်မှာကဘာရဲ့အကဲဖြတ်ချက်ကလုံးဝကျဆုံးသွားပြီဖြစ်တယ်အဲ့တော့ကဘာကလည်းအတိမတ်မပြည့်ဘူးအိန္ဒိချင်းအင်အားကြီးနိုင်ငံကလည်းပဲလက်မခံတော့ဘူးဆိုတဲ့အခြေအနေမှာအာနာယူဖက်စစ်မင်းအွန်လိုင်းဥဆောင်တဲ့ဖက်စစ်အုပ်စုဟာကျင်းသေးမုတ်ချအချင်းတူတော်တဲ့မှာကျဆုံးတော့မှာဖြစ်တယ်ဒါပေမဲ့ရဲဘော်တို့ငါတို့ရဲ့ဖက်စစ်စနစ်အပြီးတိုင်ခြေမုံရေးတော်လိုင်းလုပ်ငန်းစဉ်ကြီးဟာရပ်တန့်လို့မရသေးဘူးအောင်ပွဲကိုရောက်ရှိဖို့ဝင်းကြီးဥယျာဉ်မှုပြောသလိုအောင်ပွဲမုတ်ဦးကိုမြင်နေရပြီဆိုတော့လည်းပဲမုတ်ဦးအောက်ကိုငါတို့မရောက်သေးဘူးအောင်လံကိုခိုင်ခိုင်မာမာမဆိုင်ထူနိုင်သေးဘူးအေးအောင်လံကိုဆိုင်ထူနိုင်သည်သာမုတ်ဦးအောက်ကိုရောက်သည်သာငါတို့ဟာတော်လံရေးခီးမပြီးဆုံးသေးဘူးနှစ်80ကျော်ကြာဖျက်တမ်းရင်ဆိုင်ခဲ့ရတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ရဲ့အမွေစိုးတွေအမျိုးမျိုးကိုတို့တွေဖယ်ရှားပြင်ဆင်အသက်တင်တဲ့အသက်သွေးပြီးနိုင်ငံတော်တစ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတစ်ကိုဒီဆောက်ရအောင်မဲ့တာဝန်တွေအမြောက်အများရှိနေသေးတယ်။ဒါကြောင့်မလို့ရဲဘော်တို့အနေနဲ့လက်ရှိຫນွေဦးတော်လိုင်းရေးအဆုံးသက်ကာလဖက်စစ်စစ်တပ်အမြင့်ဖြတ်ပြီးတော့ပြည်တော်စုကာကွယ်ရေးတပ်မုံမြတ်သောပြည်သူ့ရဲ့အသံလုံးကိုဖန်ဆာတင်းကျုံယူနိုင်တဲ့ပြည်သူတရားလုံးချစ်ခင်လေးစားတဲ့တပ်မတော်တပ်တော်တစ်ခုဒီဆောက်ဖွဲ့စည်းဖို့ဟာရဲဘော်တို့မှာကြီးလေးတဲ့တာဝန်တစ်ရပ်ဖြစ်ဆက်ရှိနေတယ်။ဒါကြောင့်မလို့တိုက်ပွဲဝင်ရင်လေ့ကျင့်လေ့ကျင့်ရင်းနဲ့လဲစုဖွဲ့နိုင်ငံတော်အတွက်အရာရာအဆင့်တစ်ဖြစ်အောင်ရဲဘော်တို့ဟာအခုချိန်ဒီမှာတခြားသောနိုင်ငံတကာကတော်လိုင်းတပ်သားတွေနဲ့မတူသောထူးခြားတဲ့တာဝန်တွေကြီးမားတဲ့လက်လာစည်းပွားမယ့်ဝတ္တရားတွေရှိနေတယ်ဆိုတာသဘောပိုက်ပြီးအချိန်ကိုအကျိုးရှိရှိအသုံးချပါလိမ့်မယ်ဒီတော့ဒီကနေ့လာတက်ဆင်ပေးရတဲ့ယူနီဖောင်းတွေအုပ်ချုပ်တွေဖတ်တက်တွေနဲ့ပတ်သက်ပြီးတော့ရဲဘော်တို့ကိုပြောစရာရှိတယ်ဒါလည်းပဲရဲဘော်တို့ကိုယ်တိုင်စောစောကစူသွားတဲ့တစ္ဆာမှာပါမိသားဖြစ်တယ်ပြည်သူတွေရဲ့တစ္ဆာကိုစောင့်တိမဲ့ပြည်သူကာကွယ်ရေးတပ်တော်ပြည်သူချစ်မြတ်နိုးတဲ့ပြည်သူစစ်သားတွေဖြစ်တယ်ဆိုတာအဖေထူးပြောစရာမလိုဘူးဒါပေမဲ့အခုလက်ရှိအခြေအနေမှာရဲဘော်တို့တွေဟာပြည်သူလူထုရဲ့ထောက်ပံ့ကူညီမှုနဲ့ပဲအရာရာကိုနော်လက်ခံပြီးစူးစမ်းနေရတဲ့ကာလဖြစ်တယ်ဘာကြောင့်လဲတော်လိုင်းကာလဖြစ်တယ်စနစ်ကျနာတဲ့အခွန်စနစ်တွေထောက်ပံ့ပို့ဆောင်ရေးစနစ်တွေစနစ်တကျမတည်ဆောက်နိုင်သေးတဲ့အချိန်မှာတာဝန်တည်တဲ့ပြည်သူတွေဖက်စစ်အကြမ်းဖက်စနစ်ကိုအမြင့်ပြတ်ခြေမုံ့ဖို့တာဝန်ယူပြီးနောက်ွယ်ကထောက်ပို့ပေးနေတဲ့ပြည်သူတွေနဲ့အကူတွေနဲ့ပဲရဲဘော်တို့တွေဟာဝစ်စားရတယ်တိုက်ပွဲဝင်ရတယ်။ဒါကြောင့်မလို့ဘယ်သူကတော့ပြင်ဘလို့ရီမန်းချက်နဲ့လူခဲ့တယ်။ဘယ်သူပြည်သူကိုရင်ထဲမှာအတင်းတို့နဲ့မှာတိရှိမှတ်သားထားပြီးတော့ကျေးဇူးတင်အတိတ်တရားလေးရှိစေဖို့ဘယ်သူကလူတယ်ဆိုတဲ့အမှားစကားတော့ပြောကြရမှာဖြစ်တယ်။အဲ့တော့ဒီကနေ့အုတ်ထုတ်ဆိုရင်အစုဖွဲ့နှစ်ခုကလူလာဖြစ်တယ်။ကြီးကအုတ်ထုတ်ဆယ်လုံးကိုတော့အမေရိကန်နိုင်ငံမှာရှိတဲ့တင်းတန်လိုင်းမိသားစုလို့ခေါ်တဲ့ဥစိန်လိုင်းမိသားစုကလူတန်းတာဖြစ်တယ်။နောက်ထပ်ခုနှစ်လုံးကတော့ဖလန်ဆန်အဖွဲ့နော်ဖလန်ဆန်အဖွဲ့ဆိုတာထိုင်းနိုင်ငံမှာရှိတဲ့ဖလန်ဆန်အဖွဲ့ကလူတန်းတာဖြစ်တယ်။ထိုင်းနိုင်ငံမှာရောက်ရှိနေပြီးတော့ပြည်မြမ်းမန်းသူတို့ရဲ့လောဟာကချွေးနှဲစာလေးနဲ့နှစ်ဖူးကချွေးချေးမကြအောင်လုပ်ပြီးတော့ရဲဘော်တို့ကိုအသက်ရှင်စေခြင်းလို့ရဲဘော်တို့ရဲ့အသက်ကိုကာကွယ်ပေးနိုင်မဲ့တလုံးကိုကြက်ငါးသိန်းအထက်တော့ရှိတယ်နော်အလဲပဲအဆင့်အားဖြင့်ပုံတရားကောင်းမွန်သောကြီးကားအုပ်ထုပ်တွေကိုထိုင်းနိုင်ငံရောက်မြန်မာပြည်သူတွေကလူဒန်းတာဖြစ်တယ်ဒါကြောင့်ရဲဘော်တို့အနေနဲ့ဒီကြီးကားအုပ်ထုပ်ကိုစောင်းတဲ့အခါတိုင်းတိုက်ပွဲဝင်တဲ့အခါတိုင်းအလူရှင်အသီးသီးကိုကျေးဇူးတရားနဲ့တည်တက်ပြီးပြည်သူမြစ်တာနဲ့ပြည်သူတွေကိုယ်တိုင်သူတို့ချွေးနေတဲ့လူတန်းတာမို့လို့တံပိုးထားပြီးအမျက်တနိုးဝစ်ဆင်သွားကြဖို့မှာကြလို့လေ။နောက်ယူနီဖောင်းတွေကတော့အမေရိကန်နိုင်ငံကပဲမတီလူတန်းပေးတဲ့ထေချုပ်စက်ယုံကနေပြီးစတင်ချုပ်လုပ်လူတန်းပေးတဲ့ပထမအတုပ်ဖြစ်တယ်။အခုဆိုရင်မရှိမှာယူနီဖောင်းချုပ်လုပ်ဖို့နိုင်ငံတကာကပေးဖို့လူတန်းလာတဲ့တိုက်ရင်အနည်းဆုံး၄ရင်းစာပစ္စည်းတွေရှိနေပြီဖြစ်တယ်။တော့ဒီမင်းတို့တွေကိုပြည်သူလူထုကလိုအပ်တဲ့
တို့လူတန်းနိုင်လောက်တော့ပစ္စည်းတွေပေါ့ယူနီဖောင်းတွေကြီးကားတွေဒီတို့ကလူတန်းမို့အစင်သည့်ရှိနေတယ်။ကျန်တဲ့ခဲရမ်းနဲ့တိုက်ခိုက်ရေးပစ္စည်းတွေကတော့ဒေါ်တွေကာကွယ်ဝင်ကြီးဌာနအစိုးရတာဝန်ရှိသူတွေနောက်တစ်ခါနိုင်ငံတကာကအခုဆိုပြောင်းလဲလာတဲ့မူဝါဒသဘောထားကြောင့်ရရှိလာနိုင်တဲ့အခြေအနေတွေပေါ်မူတည်ပြီးဓာရီကရောက်ရှိလာမှာဖြစ်တယ်။အဲ့တော့လောလောဆယ်တကူရီအားဖြင့်လိုအပ်တဲ့ဖနက်ယူနီဖောင်းကြီးကားအုပ်ထုပ်တွေကိုပြည်သူလူထုကရဲဘော်တို့အောင်ပွဲကိုအနိုင်နှွှဲနိုင်ဖို့နောက်ွယ်ကဏ္ဍခွန်အားတွေမေတ္တာတရားတွေနဲ့လူတန်းပေးတယ်ဆိုတဲ့ကျေးဇူးတရားကိုသိရှိပြီးပြည်သူကိုပုံမိုတစ္ဆာစောင့်တည်တဲ့ပြည်သူကာကွယ်ရေးစစ်တီတော်ခေါင်းတွေဖြစ်အောင်ကြိုးစားပါပြည်သူကာကွယ်ရေးစစ်တီတော်ခေါင်းတွေလိုက်နာရရမယ်စစ်တီတော်ကျင့်ဝတ်တွေကိုရင်းနဲ့အသေးနဲ့နှလုံးနဲ့ကတည်တည်ချာချာဆွေးမြင်းအောင်မှတ်သားပြီးစစ်မြေပြင်မှာပဲဖြစ်ဖြစ်နောက်တန်းမှာပဲဖြစ်ဖြစ်ဘယ်အချိန်မှဖြစ်ဖြစ်မင်းတို့ဒီတာဝန်ကိုထမ်းဆောင်နေတဲ့အချိန်မှာပြည်သူစစ်သားတို့ရဲ့ကျင့်ဝတ်ကိုမဖြစ်မနေလိုက်နာပါအားကြောင့်လေဆိုတော့ဒီလိုစကားဘာကြောင့်ပြောရလဲဆိုတော့အခုတချို့ချို့သောစစ်မြေပြင်ဧရိယာတွေမှာစစ်စည်းကမ်းရထိမ့်သိမ်းနိုင်စွမ်းရော့ရဲမှုတွေကြားသိနေရလို့ဖြစ်တယ်။ဘာကြောင့်လဲဆိုတော့လူဆိုတာလောဘရှိတဲ့တတဝါပဲ။လူချင်းစိတ်ရှိတဲ့လူပဲ။စစ်မြေပြင်ရောက်သွားတယ်။ဖီယိုဘီရဲ့ဘီယမ်ဒါအခြေအနေနဲ့မိโกတလူလူအိုးအိမ်တွေပျက်စီးငမုံတိုင်းဘုံတွေကျဲလေရင်တွေကျဲရှုပ်ရှက်ခတ်နေတဲ့အခြေအနေမှာရဲဘော်တို့တွေကမြင်တွေ့နေရတဲ့မြို့ပြတိုက်ပွဲမလို့ပြည်သူတွေစွန့်ပစ်တာဖြစ်ဖြစ်ပြည်သူတွေခြံထားကြတာဖြစ်ဖြစ်အဖိုးတန်သောအတုံးဆောင်တွေပစ္စည်းတွေရွှေငွေကြောင်းမြင်နာစသဖြင့်တွေ့ကောင်းတွေ့ကြရပါလိမ့်မယ်ဒီလိုရှုံတွေ့ခက်ခဲတဲ့အခြေအနေကိုယ့်အသက်ကိုယင်းပြီးတိုက်ပွဲဝင်နေရတဲ့အခြေအနေမှာတော့မှရဲဘော်တို့ဟာကိုယ့်ရဲ့ကိုကျင်တရားကိုထိမ့်သိမ်းနိုင်စွမ်းရှိသူပြည်သူစစ်သားတွေဖြစ်အောင်ကြိုးစားပါဒါအလေးနဲ့မှားကြားခြင်းဖြစ်တယ်ဘာလို့ဘယ်နေရာရောက်ရောက်ရဲဘော်တို့ရဲ့စောင့်စည်းထိမ့်သိမ်းနိုင်တဲ့ကျင့်ဝတ်ပေါ်တန်ဖိုးထားမှုဟာရဲဘော်တို့တော်လန်နေတဲ့ရဲဘော်တို့စင်နွဲနေတဲ့ရဲဘော်တို့ရဲ့တော်လန်ရေးကြီးအတွက်ပြည်သူလူထုရဲ့ယုံကြည်မှုစိတ်တကိုးကိုအကဲဖြတ်ပေးတဲ့စွမ်းအားတွေဖြစ်တယ်။ရဲဘော်တို့ကကိုကျင်တရားမကောင်းဘူးဆိုရင်စစ်တီတော်ကျင့်ဝတ်တွေကိုမလိုက်နာဘူးလင့်လစ်လို့ဖောက်ဖြတ်တယ်ဆိုရင်ရဲဘော်တို့တွေဟာရဲဘော်တို့တော်လန်နေတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်လက်ပါစီတွေနဲ့အတူတူပဲဖြစ်နေလိမ့်မယ်။ကိုတွေတော်လန်နေတာနိုင်လူမင်းထက်မတရားသဖြင့်လုတ်တက်သောဖက်စစ်အကြမ်းဖက်စနစ်ကိုဒီမြေမှာမရှိအောင်ချိန်မုံတုတ်တင်တော်လန်နေတာဖြစ်လို့ဖက်စစ်အကြမ်းဖက်လုတ်ရက်ဖက်စစ်ဝါဒအာဏာရှင်စရက်ငွေသက်အာဏာကိုပြပြီးတော့ပြည်သူကိုအနိုင်ကျင့်မယ်ဆိုတဲ့ပုံစံဘာတစ်ခုမှရဲဘော်တို့မှာမကြံ့အောင်မရှိအောင်လက်မခံအောင်ရဲဘော်တို့ကိုယ်တိုင်စံနမူနာပြတိဆောက်ရမှာဖြစ်တယ်။ဒါကြောင့်ရင်ထဲတဲနှလုံးထဲမှာငါစစ်ယူနီဖောင်းကိုလိုအပ်လို့ချိန်တိုင်းတာတစ်ခုထိဝတ်နေတာဖြစ်တယ်။စစ်ယူနီဖောင်းကွတ်ထားတဲ့အချိန်တိုင်းမှာငါဒီကျင့်ဝတ်ကိုလိုက်နိုင်ရမယ်ပြင်းပြင်းထန်ထန်ကြက်ကြက်မက်မက်လိုက်နိုင်ရမယ်တာဝန်ရှိသောပြည်သူသားကောင်းဖြစ်တယ်ငါကျင့်ဝတ်ကိုဖောက်ဖျက်လိုက်တာနဲ့ငါတပ်ဖွဲ့ကိုတိခါငါတို့ပါဝင်စင်ထဲနေတဲ့တော်လန်ရေးကြီးပေါ်ပြည်သူတွေထားရှိတဲ့တန်ဖိုးကြောင်းလဲကြဆင်းသွားမှာမို့လို့ငါတို့တော်လန်ရေးကြဆုံးနိုင်တယ်ဆိုတာကိုသိရှိပြီးကိုကျင့်တရားကျင့်ဝတ်ကိုအခိုင်အမာကျင့်သုံးသောပြည်သူစစ်သားတွေဖြစ်အောင်ကြိုးစားပါဒါကတော်လန်ရေးအဆုံးသတ်ကာလအထိကိုအနိုင်နှွဲနိုင်ဖို့မင်းတို့လိုက်နိုင်ရမယ်ကျင့်ဝတ်တွေဖြစ်တယ်တော်လည်းပြီးသွားပြီတဲ့နောက်မှာတော့မင်းတို့ရဲ့သဘောထားတိုင်းပဲအားကျွန်တော်တို့ကြောင်းပြန်တက်ချင်တယ်ကျွန်တော်တို့ကုံသေးလေလို့ပြန်လို့ချင်တယ်လုပ်လို့ရတော်လည်းပြီးသွားတဲ့ချင်ဒါပေမဲ့ခေါင်းထဲမှာထည့်ထားရမှာတခုကတို့တွေနိုင်ငံမှာတော်လည်းရေးအခုဆိုရင်တိုင်းနေစစ်တပ်နာချုပ်တွေတိုက်ပိုက်နိုင်ခဲ့ပြီမို့လို့တော်လည်းနိုင်ရအောင်ရှိတော်လဲပဲတို့တွေမဖြစ်မနေဆက်လက်ပြီးဆောက်ရအောင်မဲ့အနိမရီမန်းချက်တာဝန်ကြီးတည့်ရရှိသေးတယ်ဆိုတာခေါင်းထဲမှာသဘောထားပါအားပါလို့ဆိုရင်အရှိမြမပြည်မှာဖြစ်နေတဲ့တော်လန်ရေးကြီးဖြစ်ပေါ်စေတဲ့အကြောင်းအရာကပြည်တော်စုတိုင်းရင်းသားနိုင်ငံသားအားလုံးကိုပြည်တော်စုတိုင်းရင်းသားနိုင်ငံသားတို့ရဲ့အသက်အိုးအိမ်စည်းစိမ်နေနမိတ်ပိုင်တဲ့အားလုံးကိုဥပဒေနဲ့အညီကြည်တိကြကြကာကွယ်ဆောက်ရှောက်ပေးမဲ့ပြည်တော်စုကာကွယ်ရေးတပ်မတော်တပ်တော်လို့မရှိဘဲနဲ့ဖက်စစ်အကြမ်းဖက်ဝါဒကိုကျင့်သုံးပြီးပြည်သူလူထုကိုနှိပ်စက်ကလူပြုနေတဲ့ဖက်စစ်လက်နက်ကိုင်တပ်ပဲရှိနေလို့တို့တော်လန်နေရတာဖြစ်တယ်အဲ့တော့ပြည်သူတရားလုံးကိုကာကွယ်ရှောက်ရှောက်တဲ့တပ်တော်မရှိသေးဘူးရှိနေတဲ့တပ်ကဖောက်ပြန်ပျက်စီးနေလို့တိုက်ခိုက်တွန်းလှန်နေရတယ်တိုက်ခိုက်တွန်းလှန်နေရင်းနဲ့မှတစ်ဖက်ရဲဘော်တို့ဟာတို့ပြည်တော်စုနိုင်ငံတော်ကြီးကိုစီးစီးလုံးလုံးတိုက်တိုက်ဝင်ဝင်ဥပဒေစိုးမိုးဖို့ပြည်သူတရားလုံးရဲ့အသက်အိုးအိမ်စည်းစိမ်ခန္ဓာနဲ့ပြည်တော်စုနိုင်ငံတော်ကြီးကိုကာကွယ်ရှောက်ရှောက်နိုင်စွာအပြည့်အဝရှိသောပြည်တော်စုတပ်မတော်တည်ကြီးတစ်ခုပေါ်ပေါက်လာဖို့ဆန်းဆောင်တီဆောက်ရအောင်မယ်ဆိုတော့ရေးကြည့်တဲ့တာဝန်ကြီးတည်းရရှိနေသေးတယ်ဆိုတော့ကိုသဘောပိုက်ထားဖို့လိုတယ်
တော့ပြည်တော်စုကာကွယ်ရေးတတ်တော်တကြီးဆိုတာအိုအိုအိုမင်းမဆွမ်းဖြစ်သွားတယ်တကြအိုငါတို့လိုလူတွေနဲ့ဖွဲ့စည်းလို့အဆင်မပြေဘူးမင်းတို့တွေတွေနုပြိုချက်လက်တန်ဆွမ်းပြီးစီရေးနိုင်ငံရေးပညာရေးလူဦးတော်လှန်ရေးကြီးအတွေ့အကြုံမြောင်များစွာတွေ့ကြုံပြီးဖြစ်တဲ့လူငယ်တွေနဲ့ပဲခိုင်ခိုင်မာမာဖွဲ့စည်းရမှာဖြစ်တယ်ဒါကြောင့်မလို့တော်လှန်ရေးကြီးပြီးသွားရင်မိမိသဘောနဲ့ညီဖွဲ့ချင်လဲထွက်ထမ်းဆောင်ချင်လဲထမ်းဆောင်ဒါပေမဲ့ပြည်တော်စုတရားလုံးကာကွယ်ဆောက်ရှောက်နိုင်စွမ်းရှိသော Professional Federal United Army ပြည်တော်စုကာကွယ်တပ်တော်တစ်ခုခုကိုပြည်သူအစိုးရပြည်သူရွေးချယ်တင်မြှောက်သောအစိုးရရဲ့လက်အောက်မှာခိုင်ခိုင်မာမာတာဝန်ထမ်းဆောင်ပြီးဒီမိုကရေစီဟာပြောရရင် Federal Democracy စနစ်ကိုအသက်ပေးပြီးကာကွယ်ဆောက်ရှောက်မယ်ဆိုတဲ့ Military Institution တစ်ခုကိုရဲဘော်တို့လက်ထက်မှာမတီဆောက်နိုင်ရင်အချိန်မီအာဏာရှင်စနစ်ခေါင်းပြန်ထောင်လာမယ်အာဏာရှင်လက်အောက်အချိန်မီပြန်ရောက်နိုင်။ဒါကြောင့်မလို့တော်လိုင်းကြီးလုံနေမှတစ်ဖက်ဘယ်သောအခါမှအာဏာရှင်စနစ်ခေါင်းပြန်မထောင်လန်းနိုင်အောင်ကာကွယ်ပေးနိုင်မယ်။တပ်တော်တည်ကြီးတစ်ခုတိဆောက်အောင်မစ္စတာတာဝန်ကိုရင်ထဲမှာကလေးနဲ့ထားပြီးတပ်ဆွမ်းသမျှကြိုးစားပါ။အခုချိန်မှာရဲဘော်တပ်သားအဖြစ်နဲ့နောက်လိုက်ဘဝရှိပေမဲ့မကြခင်မှာရဲဘော်တို့ကတစင်းမြင့်နဲ့ယာလူတွေတစင်းမြင့်နဲ့ခေါင်းဆောင်အနေထားတွေကိုထမ်းဆောင်ရမယ်။နောက်တစ်ခေတ်ရဲ့ခေါင်းဆောင်တွေဖြစ်တယ်။နောက်တစ်ခေတ်ရဲ့အောင်စစ်တီတွေဖြစ်တယ်။ဒါကိုရင်ထဲမှာလေးနဲ့စွာခံယူကျင့်သုံးရင်ကိုကျင့်တရားကိုအကောင်းဆုံးကျင့်သုံးလိုက်နာဆောင်ထိန်နဲ့ပြည်သူစစ်သားကောင်းများဖြစ်ပါစေလို့လူရှင်များရဲ့ကိုစားရဲဘော်တို့ကိုအမှားစကားပြောရင်ညီကုန်းချုပ်တယ်။ယေဟိလာသောဖွဲ့ဒီနာသာဘလောက်ဖွဲ့ပြီးပါဘလောက်လာသောဖွဲ့ဒီနေ့အောင်ချတိုင်းတာဒီပြီမနော်ဒီနေ့ကတော့ passive နော် passive နော်ဒီနေ့ကျောင်းလာချက်တန်းစစ်တော့ဆက်ပြီးချက်ပြလာဒီလောင်းတဲ့ဒီလူတက်ဆင်ပြီးလက်ဆက်ရှာပေါင်းလို့ပြတော့ဘောရှင်လိုက်ကြတာတော့
down 3ဟုတ်ကဲ့ပါပါပါဟုတ်ကဲ့ဒီနေ့ကတော့ဗီမာကိုပြီးပတ်နာကိုပြီးပို့လိုက်တော့ဟုတ်ကဲ့တောင်းမွေဆိုးမွေပြုခံရတန်ကြရမယ်ဒီဖြစ်တယ်ဒါပေမဲ့မင်းတို့တွေကတော့ပြပို့ပြီးတော့အဲ့ရအားဖြင့်လူပြိုတယ်လူလောကမှာပုံမတန်းရှာရှည်စွာနေရမယ်ဒီဖြစ်တယ်ပြီးတော့တက်လက်ပိုင်းတကြီးပိုင်းတွေပို့ပြီးတော့မင်းတို့စွမ်းဆောင်ရည်ဖြစ်နေတဲ့ ID ဖြစ်မှာရှင်းပြလာကြတဲ့ဒီငယ်တွေဖြစ်တဲ့တော့မင်းတို့ရဲ့စွမ်းဆောင်ရည်ဟာမင်းတို့ထုတ်ယူအသုံးပြုရင်ပြုသလားအင်မတန်ထက်မြက်တယ်အင်မတန်မှစီးလုံးမယ်အင်မတန်မှကိုယ့်နိုင်ငံတွေမကောက်ဘူးကမ္ဘာလောကကြီးတစ်ခုလုံးတာယာဆိုပြေဝါပြောတဲ့ခင်ဗျတို့ဖွံ့ဖြိုးတိုးတက်မှုအဆင့်ထိဒီကိုမင်းတို့တွေရဲ့ဉာဏ်ရည်တွေဟာပြည်တွင်းပါဝင်ပူးပေါင်းနိုင်တဲ့စွမ်းရည်ရှိကြတယ်အဲ generation တစ်ခုနဲ့တစ်ခုကွာဟချက်ကိုပြောပြတာဖြစ်တယ်အလိုမျိုးစားဆိုရင်အခုရေးနေတဲ့ programming တွေအခုတကယ်ဘယ်ကမ္ဘာတစ်လုံးသုံးပြနေတဲ့ artificial intelligence ဆိုတဲ့ knowledge တွေတို့မျိုးစားမှာမသိဘူးနားမလည်ဘူးတိုင်းမမီဘူးဒါမျိုးတို့လားနားလည်လို့လိုက်မိတယ်မင်းတို့လောက်ရလို့လေ့လာအဲ့တော့မင်းတို့ဟာဒီ artificial intelligence ကိုခေါ်တဲ့ဉာဏ်ရည်တူကြီးနဲ့ကမ္ဘာကြီးကိုနော်နိုင်ငံတီးတီးကစွမ်းဆောင်ရင်အင်မတန်တိုးမြင့်ပြီးတော့လူတွေကလုတ်တဲ့စိတ်ယုတ်တွေနဲ့ကမ္ဘာလောကကြီးကိုအစားထိုးဖန်ဆင်းပြီးသယုတ်ချင်းချင်းတော့စစ်ရှင်ရဲ့စစ်ပွဲတွေအစစ်တီချိကတ်နေချိန်မှာငါတို့တွေကအသက်နဲ့ခန္ဓာယဉ်ပြီးတိုက်ပွဲဝင်နေရတယ်ဆိုတော့အင်မတန်ဝမ်းနည်းစရာကောင်းတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီဖြစ်ပေါ်လာတဲ့ခုခုနဲ့ခြေပြင်အချိန်ခါရတို့တွေဟာလောလောဆယ်မှာအသက်ဘဝခန္ဓာနှင်းပြီးတော့ passive စနစ်ကိုဝိုင်းဝန်းတွန်းလာရမယ်သမိုင်းမိတာဝန်မှုလို့ကြည်တွင်ကြရမှာပဲတို့တွေမှာသာဒီပညာရစယုတ်တွေလူသားစယုတ်တွေခွေးစယုတ်မိုင်းရှာစယုတ်တွေတင့်ငယ်လေးမြန်လေး drone တွေတော့ကောင်းကင်ကိုပြန်နိုင်တဲ့အယောက်စီးပြီးဒါမျိုးတွေထုတ်လုပ်နိုင်နိုင်လာရင်တော့မလို့အသက်ခန္ဓာရင်းရမှုပြော့သွားမှာပေါ့ဒါပေမဲ့ဒါတွေဟာမဖြစ်ဘူးလို့ပြောလို့မရဘူးအဲ့ဒီအခြေအနေကြီးကိုရောက်အောင်တို့တွေကမျော်လင့်ပြင်ဆင်ချီးကပ်ရဲလောလောဆယ်ပြင်းပြင်းထန်ထန်ညီကုန်းချုပ်ဖို့လိုနေတဲ့ဖက်စစ်ကြားဖက်စနစ်ကိုမြန်မြန်ဆန်ဆန်ညီကုန်းချုပ်အောင်တို့တွေရဲ့ပေါင်းစုညီမျှတဲ့အင်အားနဲ့တွန်းလှန်နေကြတာဖြစ်တယ်အဲ့တော့မင်းတို့စိတ်ထဲမှာတသမတ်တည်းခံယူထားရတာကမတို့တွေဟာပြန်လှည့်လို့မရတဲ့မာရသွန်ပြေးပွဲတစ်ခုမှာဝင်နှွှဲနေတဲ့အားကစားသမားတွေလို့သဘောထားပြန်လှည့်လို့မရတော့ဘူးခုချိန်မှာမင်းတို့ဟာမလုပ်ချင်းလို့မကင်ချင်းလို့အိမ်ပြန်ချင်းလို့မလွယ်သေးဘူးမလွယ်တော့ဘူးမင်းတို့တေးတေးကြေးကြေးအောင်ပွဲရတဲ့အချိန်မင်းတို့တိုက်မှာမင်းတို့အိမ်ပြန်ခွင့်ရအိမ်ပြန်တော့ရိုးပြောင်းဖို့ဂုံယူစွာနဲ့ကြည်လူစွာနဲ့ပြန်ခွင့်ရတဲ့အချိန်ကိုရောက်လာအဲ့တော့တာဝေးအပြေးဝင်နှွှဲတဲ့မာရသွန်သမားလိုပဲမင်းတို့ဟာမစုတ်တမ်းစိတ်နဲ့အောင်ပွဲရောက်ပြီးအချိန်ပန်းဝင်ပြီးအချိန်မင်းတို့သွားမှရမယ်ဒါပေမဲ့တူကြီးတယောက်ချင်းမာရသွန်ပြေးတဲ့လူနဲ့မင်းတို့နဲ့မတူတာဟာမင်းတို့တွေဟာစစ်ယူနီဖောင်းဝတ်ပြီးစစ်လက်နက်ကိုကင်ထားတဲ့တော်လန်ရေးစစ်တီတော်တွေဖြစ်တယ်။ဒါကြောင့်မလို့မင်းတို့တွေဟာမင်းတို့ငါတို့ချက်စီချေမိုးမယ်ဆိုတဲ့ဖက်စစ်အကြမ်းဖက်လက်ပါစီလက်နက်ကင်စစ်တပ်ကရတရက်ဆောင်းဆောင်ရေးလုံဆောင်ချက်တွေနဲ့လုံးဝစန့်ကျင်ကွဲလွဲတဲ့ပြည်သူစစ်သားပုံတွေမင်းတို့ပေါက်မှရ။ဟိုဟာဖက်စစ်အကြမ်းဖက်လက်ပါစီဓမြတွေမာဗီယာခိုင်းနေနော်ပြန်ပေးဆွဲသမားတွေဒီကောင်တွေဖြစ်နေတဲ့ပုံဟာအေးဒီကောင်တွေကိုနှိမ်နှင်းဖြိုခွဲမဲ့မင်းတို့ဟာသူတော်ကောင်းစိတ်နဲ့သူရဲကောင်းအလုပ်ကိုလုပ်တဲ့စစ်သားကောင်းတွေဖြစ်မှာဖြစ်တယ်။တို့တပြောင်းနှိမ်နှင်းမင်းတို့ဟာက
ကိုချင်းခိုးကြံလေးကြုံတွေ့ခိုးတယ်ဆိုတဲ့ဖြစ်စဉ်မျိုးမင်းတို့ဘက်မှာငါတို့ဘက်မှာဖြစ်လို့မရဘူးငါတို့ဘက်ကစစ်သားကောင်းစိတ်ဓာတ်နဲ့အခုတိုင်းပြည်မှာပြည်သူလူထုမျော်လင့်နေတဲ့ပြည်သူကိုကာကွယ်ဆောက်ရှောက်တဲ့တပ်မတော်သားကောင်းတပ်သားကောင်းကြီးတွေဖြစ်ဖို့မင်းတို့ကြိုးစားရတယ်ပြည်သူကမျော်လင့်နေတာဟာသူတို့ကိုနိုင်ကျင့်နှိပ်စက်ဖြီးစည်းတဲ့ဖက်စစ်လက်ပါစီလက်နက်ကင်တွေကိုနှိမ်နှင်းချေမိုးပြီးတော့ပြည်သူကိုရင်ဝယ်သားကဲ့သို့ပြည်သူကိုအမိအဖအကဲ့သို့သဘောထားတံပိုးထားဆောင်းရှောက်မဲ့စစ်သားစစ်စစ်တွေကိုပြည်သူကလိုချင်နေတာမင်းတို့ကိုယ်တိုင်လည်းဂျာကိုလိုချင်လို့ဒီတိုက်ပွဲဝင်ခဲ့တာဖြစ်တယ်ဖက်စစ်ဂျာဖက်တီရဲ့လောရက်ကိုမကြိုက်လို့တပ်ခန္ဓာနှင်းပြီးဝင်တိုက်မယ်ဆိုမင်းတို့ရောက်လာတဲ့လူတွေဖြစ်တယ်ဒါကြောင့်မလို့မင်းတို့ဟာဖက်စစ်စနစ်လုံးဝအကျဉ်းချံထိမရှိအောင်ဦးဆောင်တိုက်ဖြတ်ရင်းဖက်စစ်လောရက်နဲ့လုံးဝဆန့်ကျင်ကွဲလွဲသောပြည်သူစစ်သူရဲကောလောရက်စိတ်ဓာတ်စံနမူနာမင်းတို့တွေပြသနိုင်ဖို့မဖြစ်မနေကြိုးစားမှမင်းတို့ရည်မှန်းတဲ့အောင်ပွဲရရှိလို့ဒါကြောင့်မင်းတို့ရင်ထဲတဲ့နှလုံးထဲမှာစွန်းစွန်းမှတ်ထားရမှာကငါတို့ဒီတော်လင်းမှာဝင်နှွှဲနေသေးသမျှဒီစစ်ယူနီဖောင်းကိုမျက်နှာသာဝတ်ဆင်ပြီးတော့ဒီစစ်လက်နက်ကိုကင်ပြီးစစ်ပွဲမှာတိုက်နေသမျှမင်းတို့ဟာစစ်သားဆိုရက်စစ်သားကောင်းစိတ်ကိုမွေးပါတော်လင်းပြီးတော့မှမင်းအမေအိမ်ပြန်ပြီးကြောင်းတက်တက်တက်ကတော့လှုပ်လို့ဘာလှုပ်လို့ဒီချိန်မှာမင်းပြန်ပြောင်းလို့ရဒါပေမဲ့လောလောဆယ်မှာတော့စစ်သားဆိုတဲ့စိတ်ကိုရအောင်မွေးပါအခုဖြည်းဖြည်းလေ့ကျင့်နေမင်းတို့ဖြည်းဖြည်းစိတ်ရဝလာမယ်စစ်အတွေ့အကြုံတွေရလာမယ်စစ်သားတယောက်ကနိုးကြားတက်ကြွဖြက်လက်စီကန်းရှိမှုစစ်သားတယောက်ကညီညီညွတ်ညွတ်ဆောင်ရွက်မှရမယ်ဆိုတဲ့အောင်မွေးတွေရဲ့ကြီးမြတ်မှုမင်းတို့ဖြည်းဖြည်းအတွေ့အကြုံတွေကနေစကားပြောတင်ကြားလာလိမ့်မယ်အဲ့ဒီချိန်မှာစစ်သားစိတ်ဓာတ်ကိုမွေးနေုံနဲ့မကနောက်အနာဂတ်မြန်မာပြည်မှာပေါ်ထွန်းလာစေခြင်းနဲ့ပြည်တော်စုကာကွယ်တပ်မတော်ဆိုတဲ့တပ်တော်ကြီးရဲ့တပ်သားကောင်းတွေအတွက်မင်းတို့ဟာစီနီယာပြတဲ့စံနမူနာပြခဲ့တဲ့စစ်တီပြောဟောင်းကြီးတွေဖြစ်ခုချိန်ကြတဲ့မင်းတို့လေ့ကျင့်ဒါမှနောက်9နှစ်တန်ဒီ10နှစ်တန်ဒီမှာပေါ်ပေါက်လာမဲ့မင်းတို့တဲ့ငယ်တဲ့တပ်ဖွဲ့ဝင်တစ်တီဟာမင်းတို့ပြခဲ့တဲ့ဖောက်ခဲ့တဲ့ရှောက်ခဲ့တဲ့စံနမူနာတွေတိုင်းမင်းတို့ကောင်းတာလို့ရင်သူတို့ကမင်းတို့တဲ့ပိုကောင်းတဲ့အတုတွေယူလာတယ်။ဒါကြောင့်မင်းတို့ဒီတော်လိုင်းအခြေအနေအချိန်ခါကလေးဟာတိုက်ပွဲဝင်ရင်ကောင်းမွန်တဲ့ဆွမ်းရည်နမူနာတွေကိုပြပါ။တိုက်ပွဲဝင်ရင်ကောင်းမွန်တဲ့ကိုယ့်သမိုင်းမော်ခိုးတွေကိုရေးထိုးပါ။တိုက်ပွဲဝင်ရင်မင်းအသက်ကြီးပြင်းသွားတဲ့ဒီနေ့မှာမင်းနဲ့လမ်းမှာတွေ့လာတဲ့ junior citizen တွေကလေးလေးစားစားပြုံးပြနှုတ်ဆက်တဲ့စစ်သားဟောင်းကြီးတော်လန်ရေးသမားဟောင်းကြီးဆိုတဲ့ဂုံပုတ်ကိုရဖို့ရည်မျှော်ပြီးအခုကလေးကကြိုးစားပါဒါမင်းတို့ကြီးပြင်းတဲ့ချိန်မှာမင်းတို့ငယ်စဉ်ဘဝပေးဆက်ခဲ့တာအတွက်ပြန်လည်ပေးမယ်ပြည်သူရဲ့တုံ့ပြန်မှုပြည်သူရဲ့ဂုံပြုမှုပဲဖြစ်တယ်ဒါတော့မင်းတို့စစ်သားကောင်းတယောက်ဖြစ်ကြင်ကြံပါအထက်MOD အပါဝင်တော်ဝေးဝင်းချနာအပါဝင်တက်ဆိုင်တဲ့တိုင်းသားခေါင်းဆောင်ကြီးတွေတိုင်းသားတော်လိုင်းတပ်ဖွဲ့ကြီးတွေပြဌာန်းထားတဲ့လိုက်နိုင်ရမယ့်ကျင့်ဝတ်တွေကိုသေသေးချာချာနားလည်အောင်လေးလာမှတ်သားနှလုံးသွင်းပါသေသေးချာချာလို့ပြောတယ်နော်သေသေးချာချာလုပ်ပါဆိုတဲ့အလုပ်ကိုမဖြစ်မနေလုပ်အောင်ဖြစ်ပြီးမလုပ်ပါနဲ့ဆိုတဲ့တားမင်းချက်ကိုမလုပ်ဖြစ်အောင်ရှောင်ကျဉ်ရမှာဖြစ်တယ်အဲ့တော့စစ်တီတော်ကျင့်ဝတ် Code of Conduct ဆိုရှိသသားတယောက်လိုက်နိုင်ရမယ့်နိုင်ငံတကာပြဋ္ဌာန်းချက်ဥပဒေတွေပြည်တွင်းကသက်ဆိုင်တဲ့တော်လိုင်းဆိုရကပြဋ္ဌာန်းတဲ့ဥပဒေတွေဒီကျင့်ဝတ်တွေကိုမင်းတို့ယူနီဖောင်းဝတ်ထားသမျှကာလပတ်လုံးတလေးတစားလိုက်နာမှလိုက်နာနိုင်အောင်အချင်းချင်းထိန်းကျောင်းနိုင်မှမင်းတို့နိုင်အောင်တိုက်မယ်ဆိုတဲ့ဖက်စစ်လက်နက်ကန်တိုက်ကိုနိုင်လိမ့်မယ်မင်းတို့ကိုယ်တိုင်ကစီးပြက်ကမ်းပြက်ကျုံသလိုနှဲ့နေမယ်ဆိုရင်မင်းတို့ထက်ပါနက်နေတဲ့ဖက်စစ်တပ်ကမင်းတို့ကိုချိန်ပုံးသွားလိမ့်မယ်ဒါကြောင့်ဒီကရှိပါညီညွတ်ပါတော်လင်းရဟာအောင်မြင်မှုမဟုတ်ဘူးကိုရောက်နေပြီလို့ခေါင်းဆောင်တွေထုတ်ပြန်လာတာအချင်းကြီးမဟုတ်ဘူးတကယ်ပဲတော်လင်းပန်းနိုင်ကိုလှမ်းမြင်နေရတဲ့ကာလဖြစ်ပြီဒီချိန်မှာတက်မမထောင်နဲ့တက်မထောင်နဲ့ဒီပြန်ပွဲမှာရောက်ခါဒီပန်းဝင်ကဒီတက်ထောင်နဲ့အချင်းရှိရကိုကြောင့်အစပြောခဲ့သလိုမျိုးဘာလို့နိုင်နေပြီကွာဟောဆက်လို့ကြမလို့တော့ဘူးမကြင်ပန်းနိုင်ရောက်မှာပဲဘယ်မချော့ပါနဲ့တက်မထောင်နဲ့တော့ဘုကြောင်ဆန်းပြောခဲ့တဲ့စကားပဲရှိတယ်ရှင်သေးတွေရှိနေသေးတဲ့တောအုပ်ထဲကမလွတ်မြောက်မချင်းငါဘေးကင်းပြီလို့မဟုတ်ပါနဲ့မင်းတို့ဟာဖက်စစ်တွေဖက်စစ်လက်ပါစီတွေလက်နက်ကြီးတွေနဲ့လေရင်တွေနဲ့အခြေပြင်းဘုံလာကျဲနိုင်လှမ်းပစ်ခတ်နိုင်တဲ့အခြေအနေမှာရှိနေသေးတာဖြစ်တဲ့တကြောင်အောင်ပွဲမဟုတ်မြင်နေရပြီဆိုပြီးမထောင်လွှားနဲ့မပေါ်ဆနဲ့စစ်သားအသည့်စစ်သားသတိနဲ့အမြဲရှိနေအောင်ကြိုးစားပါမကြခင်မှာမင်းတို့တွေဟာတဲ့နိုင်ငံလုံးနဲ့ခြီးတဲ့တော်လိုင်းရေးလှိုင်းကြီးတွေအခုဆိုရင်စတုတ္တလိုင်းအထိဒုတိယလိုင်းအထိတတိယလိုင်းတတိယလိုင်းအထိစတုတ္တလိုင်းအထိတဲ့နိုင်ငံလုံးကအရာတို့ခေါင်းဆောင်ကြီးတွေပေါင်းဆက်ပြီးမြို့ကြီးတွေ
တိုင်းစစ်ဌာနချုပ်ကြီးတွေတိမ့်ပိုက်တဲ့အဆင့်ထိဆောင်ရွက်လာတဲ့ဒဏ္ဍာရီမှာမတို့ဒီရှမ်းတောင်နေနဲ့မင်းတို့တွေဟာလည်းပဲကြီးမြတ်တဲ့တမိုင်းပေးတာဝန်တွေကိုပြည်တော်စုနိုင်ငံတော်တည်ကြီးကို2025ခုနှစ်အတွင်းမှာတည်ထောင်နိုင်ဖို့စ조사ပြီးအစွမ်းကိုသူသေးကိုရှင်တိုက်ပွဲဝင်ဖို့အားမကြားခြင်းတာပြီဘွတ်ဝိဇ္ဇာရေးစရာဒေယူဒေယေဘွတ်တတโอเคတာပြီဘွတ်ဘူးရလိုက်ဆက်ချက်ကျွန်တော်ဖက်ဒရယ်ဒီမိုကရေစီတိုက်ပွဲအတွင်းတာဆုံးခဲ့ရသောသူရဲကောင်းများအားဟေးဟေးဟဲ့သစ္စာတိတ်မန်းဆောင်ဖွဲ့အောင်တသစ္စာတိတ်ဟုတ်ဟောင်းဒီတော့ဒီတော့သူသားများပေါ့တိစ္ဆာတော့ဒီပါပြီအားလုံးဘာသာဒီမိုကရေစီတရားတွေကြာဆုံးခဲ့တော့ဒီရောက်ကြရောတိစ္ဆာတော့ဒီပါပြီအားလုံးဒီလူလူကြီးတော့ဝိစီရောကောက်ခဲစောက်ချောက်ပါပြီအားလုံးကံကြံဒီမိုကရေစီတရားတွေအားလုံးတက်ဖို့ကိုယ်ရဲ့ပြူပါပြီအားလာဆောင်ဖွဲ့ဒီနာသာကျောင်းစီကျောင်းဆေးချင်လာလက်ကြီးရဲ့တင်တန်းနှစ်မြင်းဆောင်2024တင်တန်းစင်ပွဲနှစ်အောက်ထုတ်ဒီကအောက်ထုတ်တက်စင်ပွဲခန္ဓာမင်းခွန်းနာကတိုက်လာဆောင်ဖွဲ့ဒီနာအောက်တက်ကနအာဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးနဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ချေမှုန်းရေးအတွက်တနိုင်ငံလုံးပြည်တော်စုနေရာနှံ့မှာရရလက်နက်ဆွဲကင်ပြီးရရအခြေအနေကနေစတင်တိုက်ပွဲဝင်လာခဲ့တဲ့တော်လိုင်းတပ်ပေါင်းစုအသီးသီးရှိတဲ့အနေနဲ့ဒီကနေ့ဒီချိန်အထိညီမှန်းချက်ယုံကြည်ချက်မရမလဲမဖောက်မပြန်ပဲအုံမတိုးချက်ပြီးတော့တိုက်ပွဲဝင်နိုင်စမ်းရှိနေတဲ့စစ်ကြောင်းတွေများစွာရှိတဲ့အနေကစစ်တီတို့ရဲဘော်တို့စစ်မေတို့ဝန်ကြီးတို့ပါဝင်တဲ့ပြားစစ်ကြောင်းဟာလည်းပဲဂုံတရင်းရထွန်းလင်းမှုဒီလူတွေရဲ့ယုံကြည်အားကိုးမှုရတဲ့စစ်ကြောင်းတစ်ခုဖြစ်တယ်ဒီလိုမျိုးမိမိရဲ့ပင်ကိုတာဝန်သိစိတ်နဲ့နိုင်ငံသားတယောက်ရဲ့တာဝန်ယူမှုနဲ့လူငယ်တယောက်ရဲ့မိမိရဲ့အဖို့တန်အချိန်တွေကိုပေးဆက်ဆွလွန်ပြီးတော့တိုင်းပြည်အောင်စုအတွက်နောက်လာမယ့်မျိုးဆက်တွေအတွက်မိမိရင်ဆိုင်ပြတ်တန်းနေရတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ကြီးကိုဖြိုခွင်းဖို့အတွက်အသက်ဘဝခန္ဓာသတိပေးဆက်ပြီးအမောမြတ်ဆုံးအလုပ်စစ်သားအလုပ်တော်လှန်ရေးတိုက်ပွဲဝင်တပ်သားအလုပ်ကိုလုပ်မယ်ဆိုပြီးပိုင်းဖြတ်ပါဝင်ခဲ့တဲ့ရဲဘော်တို့ရဲ့မွန်မြတ်သောစိတ်ထားကိုချီးကျူးလေးစားကြောင်းပြောလိုတယ်မွန်မြတ်တဲ့စိတ်ထားဆိုတာလူတိုင်းမှာမရှိနိုင်ဘူးပေါ်ပြီးတော့မရှိနိုင်တာကအဖိုးတန်ဆုံးအမတ်မောဆုံးဆိုတဲ့အသက်ခံတာကိုအများအတွက်ပေးဆက်ပြီးအသေးခံတိုက်မယ်ဆိုတဲ့သူရဲကောင်းစိတ်တဲ့လူသားတိုင်းမှာမရှိဘူးအဲ့တော့လူသားတိုင်းမှာမရှိလူသားတိုင်းနှမျောတဲ့မိမိအသက်ခံတာကိုပေးဆက်ဖို့မပြောပါနဲ့ဒဏ်ရာလေးရမှာတော့ကြောက်နေကြတယ်လူတွေအများစွာနဲ့မှာဒဏ်ရာသွေးထွက်တာအပထားအသက်သေသွားသည့်တန်အောင်တော်မှဂယူးမဆိုင်ဘူးငါတို့ခက်တခက်ကပခုံးပေါ်ကြောက်ရောက်လာတဲ့တပိုင်းပြည်တာဝန်ကိုကြေပြုံမယ်ဆိုတဲ့အမွတ်မြတ်ဆုံးစိတ်ထားရှိတဲ့ရဲဘော်တို့ကိုချီးကျူးတယ်အားပေးတယ်ပြည်သူလူထုရဲ့ကိုယ်စားဂုဏ်ပြုစကားပြောခြင်းတယ်အော်ဒီကနေ့တော့ရဲဘော်တို့ဟာရပ်ပြားစစ်ကြောင်းတာဝန်ရှိတဲ့ CDM အရာရှိတွေ CDM ရဲတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေစသဖြင့်ဖက်စစ်အကြမ်းဖက်ရခိုင်စစ်တပ်ကြီးထဲမှာရခိုင်အုပ်ချုပ်ရေးရန်ညားကြီးထဲမှာယုံကြည်ချက်နဲ့ပါဝင်ထားဆောင်ခဲ့ပြီးတဲ့နောက်ဖက်စစ်အာဏာရှင်စနစ်ရဲ့လုပ်ရက်တွေကိုကိုကိုကွန်ကွန်တီနာလဲပြီးဖက်စစ်အကြမ်းဖက်စနစ်ကိုအမြင့်ဖြတ်မှမြမမြေခိုင်ကွယ်ပြောက်တော့ငါတို့အတူတူကြိုးပမ်းနိုင်မှငါတို့အားလုံးငါတို့
ဝန်ထမ်းတော်၎င်းမြင့်မြတ်တဲ့စိတ်ဓာတ်နဲ့ယူနီဖောင်းပွေပြီးတိုင်းပြည်ကာကွယ်ရေးတာဝန်ထမ်းဆောင်ခြင်းနဲ့ဆိုရက်စစ်သားရဲသားအားလုံးတော်၎င်းကောင်းမြတ်တဲ့အနာဂတ်တွေရှိလာမယ်ဆိုတဲ့ယုံကြည်ချက်နဲ့တော်လှန်ရေးဘက်ပြည်သူဘက်ကိုကူးပြောင်းလာတဲ့ CDM အရာရှိ CDM ရဲသားဖွဲ့ဝင်တွေရဲ့စနစ်ကျနာတဲ့စစ်တင်တန်းပို့ချမှုတွေနဲ့ရဲဘော်တို့တွေဟာဒီကနေ့တော့အခြေခံစစ်တင်တန်းပြီးမြောက်ခဲ့ပြီဖြစ်တယ်။တခြားတခြားသောနိုင်ငံတကာတပ်တွေမှာတော့အခြေခံစစ်တင်တန်းတွေပြီးမြောက်ပြီးမောမန်နေတရမယ်အဲ့တော့တခြားသောတက်တောင့်တက်တာအလုပ်တွေတင်းနှင်းဆင်းဝဲခန်းခန်းနားနားတွေရှိကောင်းရှိနိုင်မှာဖြစ်ပေမဲ့ရဲဘော်တို့ကတော့အခုဒီကနေ့တင်းနှင်းဆင်းဝဲကျင်းပနေတဲ့ဆိုတဲ့နေရာရဲ့မိုင်းအနည်းငယ်ပတ်လည်မှာတွင်ဖက်စစ်အကြမ်းဖက်စစ်စခန်းတွေရှိနေတယ်ခုလေးတွေမဲ့အမြောက်ကြီးပြစ်ဒဏ်တွေကြားရတယ်ရဲဘော်တို့အတွက်ကြိုးတွေကတင်းနှင်းဆင်းပြီးတာနဲ့တပြိုင်နက်တိုက်ပွဲဝင်ရမယ်ဆိုတာပဲအဲ့တိုက်ပွဲဝင်ရမယ်ဆိုတော့ရှုပ်ထွေးတဲ့တကယ်ကိုပဲစိတ်လှုပ်ရှားဆုံးဖြစ်ပေါ်ဖြစ်တဲ့အသက်ကိုလူပြီးတော့သူ့ကိုတတ်ကိုယ့်အသက်ကိုရှင်အောင်မွေးရန်သူမိမိခွဲခြားပြီးတော့တိုက်ပွဲဝင်တိုက်စစ်ဆင်ကြရမှာဖြစ်တယ်။အဲ့တော့အတွေ့အကြုံမရှိသေးတဲ့ရဲဘော်တွေအတွက်တော့လွန်စွာမှဖူးခြားစမ်းကြဲတဲ့အတွေ့အကြုံတွေရလာနိုင်တယ်။လေငါတော်၎င်းလက်နက်ကြီးတရားတော်၎င်းအမြောက်တန်းမြောက်ကြီးပြောက်ခွဲအတန်းလုံးဝသေးချေပြတ်ထိတ်လန့်ဖွယ်ရာပောက်ကွဲတဲ့အော်ဟစ်တဲ့အတန်းတွေးတဲ့တန်ရိုးတွေးညီနဲ့စသဖြင့်လူလောကကြီးမှာဆက်ဆုပ်ဖွယ်ရာလို့လဲပြောလို့ရနိုင်တဲ့အခြေအနေမျိုးကြီးတွေကိုရဲဘော်တို့မကြမတင်မှာကြုံကြရမှာဖြစ်တယ်။ရဲဘော်တို့အသက်အရွယ်နဲ့ရဲဘော်တို့ဖြတ်တန်းခဲ့ရတဲ့ဒီမိုကရေစီ2021-2020ကြာသာသာရရကြီးပြီးခဲ့တဲ့လူငယ်တွေအနေနဲ့တက်တပြတ်အခုကြုံတွေ့ရမယ်ဆိုတဲ့အခြေအနေတွေဟာလုံးဝ upside down စံကြည့်ပဲဖြစ်နေပြီလိမ့်မယ်။ဆိုရမယ်ကြမ်းတမ်းမယ်ငတ်ပြတ်မယ်အခြေမျိုးကိုလည်းအင်္ဂါတော်၎င်းအသက်ဘဝဇီဝိန်တော်၎င်းကျွေလွင့်ပြတ်တော့သွားနိုင်တယ်။ဒါပေမဲ့ရဲဘော်တို့တွေစွန့်လွတ်တိုက်ပွဲဝင်မယ်ဆိုတော့အခုအခက်အခဲကြမ်းတမ်းမှုတွေကိုဖျက်ဆီးမယ်ဆိုတော့ဖြစ်စဉ်ဟာရဲဘော်တို့တဦးချင်းရဲ့ဂုံတိတ်ခါလည်းဖြစ်သလိုရဲဘော်တို့မျိုးနွယ်အစဉ်ဆက်မိသားစုဝင်တွေအတွက်လည်းမြင့်မြတ်သောဂုံတန်ဖိုးတွေကိုဖြစ်စေတယ်။စမ်းကြဲဆုံးဂုံယူဆုံးပြောရမှာတော့ရဲဘော်တို့တွေရဲ့ပြောင်မြောက်တဲ့သူရတ္တိနဲ့တိုက်ပွားဝင်နိုင်စွမ်းကြောင့်မကြမတင်မှာရရှိလာတော့မဲ့စစ်မှန်သောလွတ်လပ်ခွင့်တွေဟာရဲဘော်တို့ရဲ့တဝူးချင်းစီရဲ့အသက်သွေးချွေးဘဝနောက်တစ်ခါရဲဘော်တို့ချင်းချင်းကြားဆားရှိတဲ့စီလုံးညင်ညွတ်မှုအမိန်နာခံမှုဒါတွေကြောင့်ရဲဘော်တို့ရဲ့စီကံကောင်းမှုနဲ့အမိန်နာခံမှုနဲ့မြင့်မြတ်တဲ့စိတ်ထားတွေနဲ့စစ်သားကောင်းပီသားမှုတွေကြောင့်ရရှိလာတာဖြစ်တဲ့တကြောင့်အဖိုးအနှက်ကထိုက်တန်တဲ့တန်ဖိုးတွေကိုရဲဘော်အပါဝင်ရဲဘော်တို့သားသမီးတူမောင်တွေအပါဝင်နောက်လာမယ့်မျိုးဆက်ဆက်ဆက်ကပျော်ရွှင်ငြိမ်းချမ်းစွာစံစားနေထိုင်ခွင့်ရသွားကြမှာဖြစ်တယ်။အဲတော့အမြင့်မြတ်ဆုံးရင်းနှီးမြှုပ်နှံမှုကိုအမြင့်မြတ်ဆုံးလူ့ဘဝရဲ့တန်ဖိုးတစ်ခုကိုတည်ဆောက်ကြမယ့်ရဲဘော်တို့အနေနဲ့ရဲရင်မှုရှိနေမယ်ဆိုတာအထွေထူးပြောစရာမလိုဘူး။ရဲရင်မှုရိုးသားမှုအခြေခံရှိခဲ့တာထပ်ပြောစရာမလိုဘူး။ရိုးသားခဲ့လို့ရဲရင်တာဖြစ်တယ်။ကောက်ကျစ်ခဲ့တဲ့လူတွေအနေနဲ့ရဲရင်ကောင်းရဲရင်မယ်။အခိုးတများတို့ရဲ့ရဲရင်မှုမျိုးရှိပေမဲ့ရိုးသားခဲ့တဲ့တိုင်းပြည်နဲ့အမျိုးသားကောင်းစားရေးအတွက်ကြိုးစားမယ်ဆိုတဲ့ရဲဘော်တွေရိုးသားမှုဟာပင်ကိုယ်တရေရဖြူစီမုံမြတဲ့အများကျိုးရှေ့ရှုတာဖြစ်တဲ့တကြောင်သူတော်ကောင်းရဲ့လိုရနေတဲ့ညီးတဲ့အဲတော့ရဲဘော်တွေအနေနဲ့ရိုးသားမယ်ရဲရင်မယ်ဆိုတာတော့အထွေထူးပြောစရာမလိုဘူးပြီးတော့ပို့ပြီးတော့ဂုံပြူစရာကောင်းတာကရဲဘော်တွေရဲ့အခုစီးပြအခြေအနေဒီမှာကြည့်ရှုလေ့လာရတဲ့အမိန့်နာခံမှုစီလုံးညီညွတ်မှုအတက်နိုင်ဆုံးရရတတ်ဆင်ထားတဲ့ယူနီဖောင်းတွေနဲ့စနစ်တကျရှိမှုဒါတွေကိုကြည့်ချင်းအဖြစ်ရဲဘော်တို့တွေဟာအကောင်းဆုံးရနိုင်သမျှ resource ရနိုင်သမျှယူနီဖောင်းလက်နက်ခဲယံဒေသတွေပစ္စည်းရနိုင်သမျှတွေကိုအသုံးပြုပြီးအကောင်းဆုံးတိုက်စစ်ဆင်နိုင်စွမ်းရှိမဲ့ generation Z မျိုးဆက်တစ်တွေဖြစ်တယ်ဆိုတာကိုလည်းအသိမှတ်ပြုရမှာဖြစ်တယ်။အဲတော့ရဲဘော်တို့တွေဒီရန်သူလို့မိမိကသတ်မှတ်ထားတဲ့ဖက်စစ်အကြမ်းဖက်တပ်လက်ဖားစီတွေကိုစစ်မြေပြင်မှာတပြက်သားသားရဲရဲရင့်ရင့်စီစီလုံးလုံးတိုက်ခိုက်နေနေမှာအေးဒါပေမဲ့ရဲဘော်တွေစိတ်ထဲမှာခံထားခံယူထားမှာကလက်တလုံးဖြစ်နေတဲ့နိုင်ငံရေးအခြေအနေစစ်ရေးအခြေအနေနောက်ဆုံးဖြစ်တဲ့အခြေအနေတွေကိုစဉ်းစားမပြတ်လေ့လာသိရှိပြီးဖက်စစ်အကြမ်းဖက်တပ်ကအင်အားတွေအရန်တိုးချဲ့လာတယ်လက်နက်ကြီးတွေလေနဲ့ပို့လာခြားလာတယ်ဒါတွေပေါ်မှာအကဲဖြတ်ပြီးတော့အခြေအနေမှန်ကိုမိမိရဲ့တော်လှန်ရေးအတွက်အကောင်းဆုံးအသုံးချနိုင်တဲ့စည်ရေးသုံးသပ်ချက်ဖြစ်ထုံထုံသုံးသပ်
အသုံးချနိုင်ရလိမ့်မယ်တို့တွေမှာမိစ္ဆာနိုင်ငံတချို့ကထောက်ပံ့ပေးတဲ့ဟိုမှာဘယ်လာရုစ်တို့ရုရှားတို့စသဖြင့်နိုင်ငံထောက်ပံ့ပေးတဲ့စစ်လက်နက်ပစ္စည်းအချို့ရှိကောင်းရှိမယ်ဟေးဒါပေမဲ့မင်းအွန်လိုင်းဥဆောင်တဲ့ဖက်စစ်အကြမ်းဖက်တပ်မှာမရှိတာကအောင်စိတ်ဖြစ်တယ်တို့တပ်ဖွဲ့ဝင်ဆိုတဲ့တို့ရဲ့လက်ပါစီမှာအောင်စိတ်ဆိုတဲ့မတော်ဒီတရားသောစစ်ကိုစင်နေနေတာမို့လို့ကျင်းတိမ်မုတ်ချအောင်ရမယ်ဆိုတဲ့အောင်စိတ်တို့တပ်ဖွဲ့မှာလုံးဝမရှိဘူးဘာကြောင့်လဲဆိုတော့မတရားသောအလုပ်လုပ်ကိုလုပ်နေတာပြည်သူကိုရန်ပြုတ်ပြီးပြည်သူကိုစစ်ကြင်ကြပြီးတိုက်ခိုက်နေတာဖက်စစ်ဓမြလူတပ်မာဖီးယားမဟုတ်တာမမှန်တာမှန်တယ်လုံနေတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်တွေကိုသူတို့ကကာကွယ်ပေးနေရတာဖြစ်တဲ့ကြောင့်သူတို့လက်ပြမလုံဘူးလက်ပြမလုံတဲ့ကြောင့်အောင်စိတ်မရှိဘူးခင်မီဆန်များတဲ့လက်နက်ဘလောက်ပဲကင်ထားကင်ထားအောင်စိတ်မရှိတဲ့လက်နက်ကင်များကြားမှာစီရဲစွန့်ရည်ညင်ညင်ညွတ်ညွတ်စီးစီးလုံးနဲ့အမိန်နာခိုင်းပြီးလုံးရမယ်ဆိုတော့တိုက်ပွဲအောင်မြင်နိုင်စွမ်းမရှိဘူးအဲသူတို့မှာရှိနိုင်တဲ့အကြမ်းဖက်ဖြားပြင်းလက်နက်ကြီးတွေနဲ့ပဲတိုင်းပြည်ကျေးရွာနေရာအနှံ့ကိုကျဲဆက်ဆက်ဘုံကျဲကောင်းကျဲနိုင်လိမ့်မယ်။အောင်စိတ်မရှိတဲ့ဖြစ်ကလေးရှိလက်နှချထွက်ပြေးအရှုံးပေးဖို့အစင်းသေးဖြစ်နေတဲ့ဖက်စီအကြံဖက်လက်ပါစီတွေကိုသူတနက်ကိုတနက်ရဲရဲရင်ဆိုင်တိုက်ခတ်ပါ။သို့တော့အလံပြူထောင်းနဲ့ဆက်သွယ်လက်နှချမယ်ဆိုရင်တတိကြီးကြီးနဲ့လက်ခံပြီးတော့ကိုယ်နိုင်ငံသားချင်းချင်းဆိုပြီးစီယုံတင်းသွင်းမှာ။ဒါကကြီးစံတော်မကုန်နဲ့အောင်ပွဲကိုရချင်းဖြစ်တယ်အဲ့တော့နှစ်ဖြာသောစွမ်းဆောင်ရည်တွေနဲ့ရဲဘော်တို့ပြေးသွားဖို့လိုတယ်တစ်ဖက်ကလည်းပြည်သူရဲ့ချစ်ကြည်လေးစားအားထားမှုမပြောင်းစစ်သားကောင်းတို့ရဲ့ကျင့်ဝတ်စစ်တီတော်ကျင့်ဝတ်ကိုရိုးရိုးဖြောင်းဖြောင်းနက်နက်ဆိုင်ဆိုင်လိုက်နာကျင့်သုံးပြီးရန်သူဖြစ်တဲ့ဖက်စစ်အကြံဖက်တပါးစီတွေကိုနေလို့မီးလို့ကျင့်ပါနေလို့ပူပြင်းရမယ်မီးလို့လောင်ကျွမ်းစီရမယ်ရဲဘော်တို့ရဲ့သူရတတိကြောင့်နေလို့မီးလို့ရန်သူကိုကျင့်ပါပြည်သူကလည်းစီယုံမှာပြည်သူနဲ့အတူတကွာစီစီလုံးလုံးနေပါပြည်သူရဲ့ထောက်ခံယုံကြည်မှုကိုလုံးဝပြတ်ပြားသွားစေနိုင်တဲ့အပြုအမူအတွေ့အခေါ်မတရားသဖြင့်နိုင်တဲ့စီးနှင်းတောင်းခံခြင်းဒါမျိုးတွေကိုလုံးဝရှောင်ရှားပြီးပြည်သူရဲ့နှစ်နှစ်ကာကာထောက်ခံပါဝင်အားပေးမှုရအောင်ရဲဘော်တို့ပြည်သူတော်လှန်ရေးတပ်သားကောင်းတွေအနေနဲ့ပြုမှုကျင့်ကြပါတစ်ဖက်ကလည်းရန်သူကိုတစ်ဖက်ကလည်းစီယုံမယ်တစ်ဖက်ကလည်းတိုက်မယ်တိုက်ရင်းနဲ့မှကျွန်တော်တို့မိမိတို့ရဲ့စွမ်းဆောင်ရည်တွေကိုရန်သူဘက်ကအထင်ကြီးလေးစားအလိုလိုနေင်းနဲ့ဘယ်စစ်ကြောင်းကပါလာပြီးဟဲ့ဆိုတရင်ကြရနဲ့ကြောက်လန့်ခံညာနေအောင်တိုက်ရင်စီယုံရည်စွမ်းရည်တွေကိုစိတ်သက်မပြတ်ထိန်းသိမ်းပါဒါရဲဘော်တို့စစ်တင်နာစင်းတဲ့အချိန်မှာစတိုက်ပွဲဝင်ရမယ့်ရဲဘော်တွေအတွက်မှားလို့ရမှားစကားဖြစ်တယ်နောက်ညီကိုမချုပ်ခင်အခုလက်ရှိဟာလာရတဲ့အကြောင်းရင်ပြောချင်တယ်အုတ်ထုတ်ကြီးကအုတ်ထုတ် level 3အလုံး20ကိုဒီကနေ့ရဲဘော်တို့စစ်ကြောင်းအတွက်ပြည်သူအများစုရဲ့ပြည်သူမြစ်တာအဖြစ်ပြည်သူတွေကိုစားလာရောက်တက်ဆင်ပေးတာဖြစ်တယ်။အဲကြီးကအုတ်ထုတ်မရှိပဲရဲရင်စွာတိုက်ပွဲဝင်နိုင်စွမ်းရှိပြီးသားရဲဘော်တွေအနေနဲ့ကြီးကတွေကြီးကအုတ်ထုတ်တွေတက်ဆင်ပြီးတိုက်ပွဲဝင်ရမယ်ဆိုရင်ပုံမိုးရဲရင်ထက်မြက်မယ်ဆိုတာယုံကြည်တဲ့အတွက်ကြောင့်ရတဲ့အဆုံးကြီးကအုတ်ထုတ်အလုံး20ကိုလာရောက်တက်ဆင်ပေးတာဖြစ်တယ်။အဲ့တော့ပြည်သူရဲ့မြစ်တာကိုဥထိပ်ပန်းစင်ပြီးပြည်သူတစ္ဆာဆောင်တည်တဲ့တော်လိုင်းရဲ့တပ်သားကောင်းစစ်ပီးကောင်းတွေအနေနဲ့ပုံမူပြီးတော့နော်ယုံကြည်ချက်ခိုင်မြဲအောင်ကြင်ကြံမှာပြည်သူကျေးဇူးတရားကိုဥထိပ်တည်ထားရဆိုတဲ့သဘောအမြဲပိုက်ထားပြီးတော့ပြည်သူသာအမိပြည်သူသာအဖပြည်သူကောင်းကျိုးအတွက်ငါဘဝဘာဖြစ်ဖြစ်ဆိုတဲ့စစ်သားကောင်းတယောက်ရဲ့စွမ်းရည်ကိုပုံမူမြင့်တယ်မှာတော့ဒီကုန်းအနေနဲ့ပြောရရင်ရဘတို့ဘာလို့စင်နွဲနေတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်အမြင့်ဖြုတ်တော်လှန်ရေးလုပ်ငန်းစဉ်တိုက်ပွဲတွေဟာအခုဆိုရင်3နှစ်ကျော်ကာလကြာမြင့်လာပြီဖြစ်တယ်။တစ်ဖက်ကကြည့်ရင်လွန်ခဲ့တဲ့2နှစ်ခွဲ2နှစ်ကအခြေအနေမျိုးနဲ့ရှင်ကြည့်ရင်တော့လုံးဝအပြတ်သက်ကွာခြားနေတာတွေကိုတွေ့ရပါလိမ့်မယ်။အခုဆိုရင်ကချင်းစစ်မြေနာပြင်ရခိုင်စစ်မြေနာပြင်ရှမ်းမြောက်ကစစ်မြေနာပြင်ကရင်စစ်မြေနာပြင်လယ်ပိုင်းဒေသစစ်မြေနာပြင်ဥကရိနီရှမ်းတောင်စစ်မြေနာပြင်တော်လာရင်အင်အားစုတွေရဲ့ပုံမပေါင်းစည်းပုံမရေချင်းထက်မြက်ပုံမချက်ထွင်သိမ့်ပိုင်နိုင်တဲ့ပြည်သူလွတ်မြောက်နေမြေဒါတွေအခြေအနေတွေကြီးလိုက်ပြီးတော့ဖက်စစ်အကြမ်းဖက်တပ်ဖက်ကအရာရာကြာဆုံးနေတဲ့အနေအထားတွေကိုရဲဘော်တို့ကအကဲမပြတ်သိရှိနေရပါလိမ့်မယ်မနေ့တနေ့ဖြစ်ခဲ့တဲ့ဘာသာရေးဆရာတော်ကြီးတစ်ပါးကိုတတ်ဖြတ်လိုက်တဲ့ဖြစ်စဉ်ရာလည်းပဲဖက်စစ်အကြမ်းဖက်စနစ်ရဲ့နောက်ဆုံးကြမ္မာငင်တာပဲဖြစ်တယ်အဲ့တော့
ကျမငင်းနေတဲ့အာနာရှင်တွေကိုပြည်သူတရားလုံးဒိုင်းသားတရားလုံးစစ်ကြောင်းအားလုံးရဲ့ပေါင်းစုံညီညွတ်တဲ့အင်အားနဲ့အမြန်ဆုံးတိုက်ခိုက်နိုင်နေနိုင်ဖို့ကလိုအပ်ချက်တစ်ခုပဲရှိတယ်။ဒေါ်လန်ရေးတပ်ဖွဲ့ဝင်အားလုံးဟာမတစိတ်ဘလောက်ပဲမတူကွဲပြားနေပါစေစိတ်တဝမ်းနဲ့ရဲဘော်ရဲဘက်စိတ်နဲ့ငါတို့ဒီဒေါ်လန်ရေးတပ်သားဘက်တစ်ဖက်အမှန်တရားဆိုတဲ့ဘက်ထဲမှာအတူတူရပ်နေကြတဲ့တူတူချင်းညီရင်းကိုများဖြစ်တယ်ဆိုတဲ့စိတ်ထားကိုထားပြီးတော့ဘက်တစိတ်မတူတည်ဖြစ်စေတိုက်ပွဲမှာအတူတူတိုက်နိုင်ရတယ်။ဒီနေ့တဲ့ချိန်မှာဒီကနေ့ဘက်တစိတ်အတူတူမတက်ထားပေမဲ့မကြသောကာလရက်များမှာသူတို့ဒီပြည်တော်စုကာကွယ်ရေးတပ်တော်ရဲ့စစ်သည်ခေါင်းဆောင်တွေဖြစ်လိမ့်မယ်။ငါတို့ဒီပြည်내ကာကွယ်ရေးတပ်တော်ကြီးရဲ့ခေါင်းဆောင်တွေတပ်သားတွေစစ်မှုစစ်သားကောင်းတွေဖြစ်လိမ့်မယ်။ဒီယုံကြည်ချက်နဲ့ပြည်တော်စုနိုင်ငံတော်ကြီးအတွက်ပြည်내ကာကွယ်ရေးရန်ရာကြီးအတွက်ငါတို့ဒီကြီးမားတဲ့ကြီးလေးတဲ့တာဝန်တွေကိုဆက်လက်ထမ်းဆောင်ရအောင်ပဲဆိုတာကိုသဘောပိုက်ပြီးတိုက်ရင်လစ်လာလစ်ကြည့်ရင်တိုက်အနာဂတ်တက်ကိုအကောင်းဆုံးပြင်ဆင်ပြီးတော့အရာရာခေါင်းဆောင်အရာမတော်၎င်းအသွင်ကူပြောင်းကာလတိုင်းပြည်အုပ်ချုပ်စီမံခန့်ခွဲရေးအရာမတော်၎င်းဆက်လက်ပြီးတော့တိုင်းပြည်ကြီးကိုဆက်လက်ထိန်းချုပ်ရည်ချင်းနဲ့မြင့်တင်မှုတိဆောက်ရေးအရာမတော်၎င်းကြာရနေရာကဆက်လက်ကြေပြွန်နိုင်တဲ့ဆွမ်းဆောင်ရည်တွေပြည့်အောင်မိမိတို့ရဲ့အချိန်တိုင်းမှာကြိုးပမ်းအားထုတ်အလုပ်လုပ်နိုင်ပါစေလို့မှာကြားရင်းနဲ့ညီကုန်းချုပ်တယ်အော်ဟိလန်ဆောင်ဖွဲ့တိတောင်းတောင်းဆလုတ်ခွင်ပြုတ်အောင်ဆလုတ်လန်ဆောင်ဖွဲ့တိနောင်းတောင်းတောင်းတောင်ဟာနန်းဆန္ဒသူရဟောပါသူပြီအာပတ်စနေဆန္ဒတင်နန်းတော်ဆန္ဒသူရတင်နန်းတော်ကြည့်ကြည့်အောင်သူရဖတ我都有我妈生的呗。来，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 来。呀了，我都来干演员。啊，小伟，喂，你，你笑。大爷，来来。你咋的，爷不？你咋的，爷不？知道的行吗
ဒီသားရရပေါ့ဘယ်လဲမြန်လျှောက်နဲ့အာရကိုလေးနဲ့ဝင်လက်မလို့ကောပြင်းညဒါမျိုးလည်းတော့အဲ့တော့ဒီပြည်သူရဲ့မေတ္တာနဲ့ပြည်သူရဲ့ပံ့ပိုးကူညီတဲ့ဒီကြီကာအုပ်ထုပ်တွေကိုစောင်းပြီးတော့ရခိုင်အင်္ဂလိပ်ကိုလိုနီခေတ်တုန်းကတော့ဆရာဆန်တို့တော်လိုင်းရေးတပ်ဖွဲ့ဝင်တွေကအင်အိုင်ကလက်လက်ဖွဲ့စတာတွေကိုသူတို့ယုံကြည်ခဲ့ကြတယ်သူတို့မှစောင်းထားတဲ့အဆောင်လက်ဖွဲ့တွေကြောင့်သူတို့ဟာဘေးကင်းတယ်ဘေးကြီးဘေးလက်နက်မှမထိနိုင်ဘူးလို့သူတို့ယုံကြည်ခဲ့ကြတယ်ဒါပေမဲ့ဒီနေ့ခေတ်မှာတော့အဲ့ဒီယုံကြည်ချက်တွေဟာမဖြစ်နိုင်ဘူးလို့ခင်ရပေမဲ့အခုရဲဘော်တို့ကိုအန်ထင်းလိုက်တဲ့ပြည်သူ့ရဲ့မြစ်တာပြည်သူလူထုရဲ့ရဲဘော်တို့အားလုံးရဲ့သူရဲကောင်းတွေဘေးကင်းပါစေကြောင်းဆုတောင်းပြီးတော့လှူဒန်းလိုက်တဲ့ဒီကြီကာအုပ်ထုပ်တွေကိုဆောင်းထားခြင်းအဖြစ်တော့ပြောရတဲ့အောင်စိတ်လေဘလို့လျောက်ပေါ်ပေါက်ခိုင်မာမာဖြစ်သလိုပြည်သူမြစ်တာကြောင့်ရဲဘော်တို့စစ်မေတို့အားလုံးလည်းဘေးကင်းကြပါလိမ့်မယ်။ဘာလို့ဆိုတော့ပြည်သူတရားလုံးကရဲဘော်တို့အားလုံးကိုဘေးကင်းပါစေကြောင်းရသောစစ်အောင်မြေပါစေကြောင်းတတိုင်းလုံးတပြည်လုံးနိုင်ငံတကာနေရာနှံ့ကဆူတောင်းမြေတာပို့တာနေကြတာဖြစ်တယ်။အဲကြောင့်ဒီကြီးကအုပ်ထုပ်ကိုဆောင်းပြီးပြည်သူအတွက်နိုင်ငံအတွက်နောက်လာနောက်သားတွေအတွက်ဆိုတဲ့ယုံကြည်စိတ်နဲ့အမြင့်မြတ်ဆုံးတာဝန်တွေကိုအရေးရင်ဆုံးထိုင်ရွက်နိုင်ပါစေလို့မျှော်လင့်ပြီးဒီကြီးကအုပ်ထုပ်လှူဒန်းပေးခြင်းဖြစ်တယ်။လက်ခံပါဒါပါလေအလုံး